မင်္ဂလာပါခင်ဗျာဒီနေ့ညပိုင်းမှာကျွန်တော်တို့ပြောမယ့်အကြောင်းတရားကတော့မိဘပြည်သူများအားလုံးအထူးသတိထားရမယ့်ကာလရောက်ပြီเนาะအထူးသတိထားရကာလရောက်ပြီဆိုတဲ့အခါကျတော့အခြေအနေကိုပြန်ပြောပြပေးမယ်အားလုံးလိုင်းပေါ်ကိုတက်လာကြပါဒါဆိုတော့ကျွန်တော်တို့ကလွန်ခဲ့တဲ့9နှစ်တော့9နှစ်ကပေါ့เนาะ9နှစ်လောက်ကအကြောင်းအရာတွေကိုအသေးစိတ်ပြန်ပြောပြီးတော့မှဒီနေ့ညအခြေအနေကိုပြန်ပြောပြမှာဆိုတာလေအဲ့တော့ဒီနေ့ညမှာကျွန်တော်တို့ကဟာမြို့သိမ်းတိုင်ပွဲတွေပို့ပြီးတော့ပြင်းထန်လာမယ်လို့ပြောလို့ရှိရင်ဟာဖြစ်နိုင်ပါမလားလို့အာအဲ့လိုမျိုးကြီးတချို့ကကြတော့အဲ့လိုမျိုးပြောမှာဗျာဒါเนาะအဲ့တော့ဟုတ်လွန်ခဲ့တဲ့က9နှစ်လောက်ပေါ့เนาะ9နှစ်လောက်ကတည်းကအဲ့ဒီဟာဇာတ်ကြောင်းလေးတွေကျွန်တော်ပြန်ပြီးဖော်ပြပေးမယ်အဲ့တော့ NLD ရဲ့တက်တန်းတစ်လျှောက်ကိုကျွန်တော်ပြန်ကြည့်မယ်เนาะအဲ့တော့မြန်မာနိုင်ငံမှာအမေစုကပြည်သူရွေးကောက်ပွဲတွေနဲ့ပတ်သက်ပြီးတော့မှနေတကာသွားနေတဲ့အခါမှာမြန်မာနိုင်ငံမှာမီဒီယာတွေတော်တော်များများတိစာဖောက်ကြတယ်။အမေစုနဲ့ပတ်သက်လာလို့ရှင်မကောင်းတဲ့ဟာတွေရေးကြတယ်။ဥဖြိုးမင်းတိန်တို့နဲ့ပတ်သက်လာလို့ရှင်မကောင်းတဲ့ဟာတွေရေးတယ်။ပုတ်ခတ်ကြတယ်၊ရှင်နွှဲကြတယ်။ဒါလို့ရှင်ဥဖြိုးမင်းတိန်တို့ကဒါရန်ကုန်တိုင်းအနေထားတကူဥဆောင်မှုလောက်လာတဲ့အခါတော့လည်းဥဖြိုးမင်းတိန်ကိုအထင်သေးကြတာကြီးလည်းအများကြီးပဲရှိခဲ့ဘူးလေ။နော်။ဟုတ်ပြီလား။အဲ့လိုမျိုးပြီးလဲပြောNLD ရဲ့အဓိကရည်ရွယ်ချက်ကအမျိုးသားယဉ်ကျေးစီရေးဆိုပြီးတော့မှလုပ်ခဲ့တယ်လေအမျိုးသားယဉ်ကျေးစီရေးဆိုတော့လုပ်ခဲ့တယ်မေအောင်လိုင်ကိုခေါ်တယ်နော်အခုနိုင်ငံကြီးမှာအင်မတန်ရှုပ်ထွေးနေလို့နေသိမြန်မာဒီအကြောင်းကိုဘာဖြစ်လို့ပြောနိုင်တာလဲဆိုလို့ချင်းနေသိမြန်မာကလွန်ခဲ့တဲ့9နှစ်8နှစ်လောက်ကတည်းကပေါ့နော်လွန်ခဲ့တဲ့9နှစ်8နှစ်လောက်ကတည်းကကိုကတိစ္ဆာရှိရှိနဲ့ update သတင်းကိုတင်ပေးခဲ့တာအခုနေသိမြန်မာရဲ့ group တစ်ခုကျွန်တော်အသုံးမပြုထားဘူးနေသိမြန်မာရဲ့ group ထဲမှာကမမာကကိုသိန်းခွဲကိုသိန်း၁၀သိန်းပြတော့မယ်ပေါ့နော်၁၀သိန်းပြတော့မယ်အဲ့ဒါကိုနေသိမြန်မာရက်ထားတယ်။ဘာကြောင့်လဲဆိုတော့ကိုကတိစ္ဆာရှိရှိနဲ့ပေါ့ NND လက်ထက်တော်ကနေပြီးတော့မှအများကြီးဒရင်တွေကိုမနှက်ကောနေလေရောညနေရောအကုန်လုံးတင်ပြီးခဲ့တဲ့လူတယောက်ဖြစ်တဲ့အတွက်ကြောင့်အဲ့တော့အဲ့ဒါလေးကိုတခါတည်းဟို stop လုပ်ထားတယ်ပေါ့နော်အဲ့တော့အခုနောက်ပိုင်းမှာကျတော့ပို့ပြီးတော့မှဒီနိုင်ငံသုံးသက်ချက်တွေကအများကြီးပြောပေးတယ်။အဲ့တော့အနေဒီကလေအာနာစရကတော့အမျိုးသားရင်ကြားစီကိုလှုပ်ဖို့အတွက်ဆိုတော့မှဦးစားပေးခဲ့တယ်အချမ်းမစစ်ကောင်စီမင်းအောင်လိုင်ကိုခေါ်တယ်နော်အမေစုခေါ်ခဲ့တယ်တွေ့ရမနော်ဟိုဘာဖြစ်ဆိုဒီအချမ်းမစစ်ကောင်စီအတိုင်းဝိုင်းကတော်တော်များများအမေစုနဲ့ပတ်သက်ပြီးအများကြီးပုတ်ခတ်တာတွေရှိနေလို့ကျွန်တော်ပြန်ပြောပြတာအမေစုခေါ်တယ်ပြီးလို့ရှိရင်အမေစုနဲ့ဒီပြည်သူအစိုးရနဲ့တက်တန်းနဲ့ပေါ့နော်အဲ့လိုမျိုးအနေထားတွေပါလှုပ်တယ်ဒါပေမဲ့အချမ်းမစစ်ကောင်စီရဲ့နောက်ွယ်မှာကျူးကန်ထားတဲ့ကောင်းနေရလေအများကြီးပဲရှိတယ်အများကြီးပဲရှိနေတဲ့အခါကျတော့အဲ့ဒီမှာအကြမ်းဖက်စစ်ကောင်စီကအမျိုးသားယဉ်ကျေးစစ်ရေးဘက်ကမလိုက်နိုင်တော့ဘူးနောက်ပိုင်းမှာသူကစီးဖောက်သွားတာကိုတွေ့ရတယ်အဲ့တော့ဆိုလို့ရှင်ဟာမင်းရမလားအမေစုနဲ့လာတွေ့တယ်ဟာတည်မလားဟာမောင်နှမတွေကောင်းလိုက်တာပျော်လိုက်တာဆိုတော့အဲ့လိုမျိုးကြီးဖြစ်တာအဲ့တော့မြန်မာနိုင်ငံမှာအမျိုးသားယဉ်ကျေးစစ်ရေးကိုမလူလားတဲ့အဖွဲ့ကတတ်တတ်ကိုရှိရအဲ့ဒီအကြမ်းဖက်စစ်ကောင်စီအထက်မှာတစ္ဆာပေါက်တွေအများကြီးရှိတယ်။တစ္ဆာပေါက်တွေအများကြီးပဲရှိတယ်။နောက်ဒီအကြမ်းဖက်စစ်ကောင်စီအဖွဲ့တွေတဲကလေနောက်ွယ်မကခရိုနီရဲ့ကျူးကန်မှုတွေနောက်သူတို့အတိုင်းဝန်ရဲ့ကျူးကန်မှုတွေနဲ့သူတို့ရဲ့ဒီအမျိုးသားရင်ကြားစီတွေသူတို့ကမလုံနိုင်ဘူး။အဲ့တော့ဆိုလို့ရှင်ဟာပြည်သူပြည်သားတွေကဝမ်းသာလိုက်တာဟာအမားနဲ့မောင်လေးဟာဒါအမျိုးသားရင်ကြားစီတော့မှာပေါ့နော်အဲ့အဲ့လိုမျိုးတွေကဝမ်းသာကြတယ်။မကြဘူးဘတ်။ဘာတွေဖြစ်လာလဲ။ဥက္ကဋ္ဌတက်ခံရတယ်ဥက္ကဋ္ဌပါလေတက်ခံရတယ်เนาะဥက္ကဋ္ဌတက်ခံရတယ်ဥက္ကဋ္ဌမတက်ခံရခင်မှာ NLD ကဒီရတ္တရာစီမံကိန်းကိုကောင်းကောင်းလေးလုပ်သွားတယ်အကြမ်းမဲ့စစ်ကောင်စီနဲ့ဘာမှမဆိုင်ဘူးရတ္တရာစီမံကိန်းကိုကောင်းကောင်းလေးလုပ်သွားပြီးတော့မှရတ္တရာစီမံကိန်းကိုကျော်လွန်သွားတယ် NLD လက်ထက်တော်ကလည်း NLD စအာဏာယူတော့ကလည်းရန်ကုန်မြို့သူမြို့သားတွေတော်တော်များများလည်းနောက်ဟို NLD နဲ့ပတ်သက်လာလို့ရှိရင်အထင်သေးတာတွေရှိခဲ့တာပဲအကုန်လုံးကပြောတာပဲဥပယုံမင်းနေနဲ့ပတ်သက်ပြီးတော့မှလည်းအထင်သေးခဲ့တဲ့ဟာတွေရှိကြပါလား။ဒါပေမဲ့ဗာလဲဆိုလို့ရှင်ပြည်သူလူထုစိတ်ချရတဲ့ဟာမျိုးကိုစူးစမ်းပြတယ်။ပြည်သူကိုအလေးနဲ့ထားတယ်တန်ဖိုးထားတယ်။အဲ့တော့ဥပယုံမင်းတို့ကိုစပြီးတော့မှသတိထားမိတာကရန်ကုန်မြို့သူမြို့သားတွေအားလုံးကသတိထားမိလာဒါကဗာလဲဆိုလို့ရှင်ဒီလဲလမ်းမှာသွားတာပေါ့နော်။လဲလမ်းမှာကားသွားနေတဲ့ခါမှာရက်လိုက်တာ။ရက်လိုက်တဲ့အခါမှာဟာဝင်းကြီးကဝင်းကြီးတယောက်ကဒီမီပွိုင်းတခုကိုပေါ့နော်ပြည်သူနဲ့အတူတူစောင့်နေဆိုပြီးတော့မှအဲ့ဒီမှာရန်ကုန်မြို့သူမြို့သားတွေကတော်တော်များများဥဖြိုးမင်းတင်းကိုပို့ပြီးတော့မှဟို
လေးစားနာကြတယ်အဲ့ဒီကနေစတာပေါ့နော်အဲနောက်ပိုင်းမှာလည်းပြဿနာတွေအများကြီးပဲရှိပါတယ်ဒါပေမဲ့အကောလုံးကြော်လာနိုင်ကြတယ်ပြီးတော့အမေစုကလည်းအမျိုးသားယဉ်ကျေးစီဖို့အတွက်မရောက်နိုင်ခေါ်တယ်နော်အများကြီးတွဲခေါ်တယ်ဒါပေမဲ့နောက်ပိုင်းမှာမရောက်နိုင်ကပျောက်ချင်မလားပျောက်သွားပြီးတော့မှအမေစုရဲ့နောက်ဖေးနှောင်းကိုတကယ်တော့အမေစုနဲ့အတူတူလာရမှာအကြမ်းမစစ်ကောင်စီမရောက်နိုင်ရသူကအစကတည်းကလာရမှာအမေစုရဲ့နောက်ကိုမရောက်နိုင်ကမလိုက်ဘူးမလိုက်ပဲနဲ့ဒီအကြမ်းမစစ်ကောင်စီကတခြားတစ်ယောက်ကိုအမေစုရဲ့နောက်ကိုလိုက်ပြီးတော့မှတရှူလုခိုင်းတယ်တရှူလုခိုင်းတယ်တကယ်ဆိုမရောက်နိုင်ကအမေစုဘယ်တော့သွားအမေစုနဲ့အတူတော့လာရမှာသူကကာကွယ်ရေးဝန်ကြီးချုပ်ယူထားတာလေကာကွယ်ရေးဝန်ကြီးချုပ်ယူထားတဲ့ဆိုတဲ့အခါကျတော့ तू ကသူ့ဘသူတွေကမြောက်ပေးလိုက်လဲတော့မသိဘောနော်မင်းကွာမင်းတမရနဲ့လူလူရတာပဲဘာဖြစ်တယ်ညာဖြစ်တယ်ဆိုပြီးတော့မှမရောက်နိုင်ဘူးရှောက်မြောက်ပြီးတဲ့အဖွဲတွေကရှိတဲ့ခါကျတော့တကယ်ဆိုအဲ့ဒီမှာကအမျိုးသားရင်ကြစီပြီးပြီအာအမကြီးပြည်သူအစိုးရတော့ဒါတောက်လျှောက်ကိုတက်နေပြီโอเคကျွန်တော်တို့ဒီကောက်ခွဲဝန်ကြီးဌာနကတော့ဒါပြည်သူအကျိုးလုပ်ငန်းတွေဘယ်လိုပူးပေါင်းပြီးတော့မှလုပ်ကြမလဲဘာညာတာရကာပေါ့ပြီးပြီပေါ့အဲ့ဒီမှာအများကြီးတက်သွားနိုင်စရာအကြောင်းရှိဒါပေမဲ့အဲ့ဒီနောက်ပိုင်းမှာဘာတွေဖြစ်လာလဲဆိုလို့ရှိရင်မရောက်နိုင်ကရုတ်တရက်ကိုသူကပြောက်သွားတယ်ပြီးလို့ရှိရင်ဒီအမေစုရဲ့နောက်မှာလိုက်လာတဲ့ပုဂ္ဂိုလ်ကမရောက်လည်းမဟုတ်ဘူးเนาะမရောက်လည်းမဟုတ်ဘူးတကယ်တော့အမေစုနောက်မှာအမြဲတမ်းလိုက်ပြရမှာမရောက်နိုင်လားသူတို့ကဘလူတွေညှောက်ရှောက်ညှောက်လည်းမသိသေးရမှာသူတို့အသားဝိုင်းနေတဲ့မှာဟိုအစင်တမ်းမတူပါဘူးအရေချင်းမတူပါဘူးဆိုပြီးတော့မှရှောက်ညှောက်ပြီးကြတယ်အဲ့လိုညှောက်ပြီးတဲ့အခါကျတော့အမျိုးသားရင်ညာစီရမှာဟာအမျိုးသားရင်ညာမရှိဘဲနဲ့နောက်ဆုံးအဲ့ဒီညှောက်ပင့်ထိုးကုန်မှုတွေကြောင့်အဲ့ဒီကနေစတာပဲNLD ရတရားစီမံကိန်းကနေစပြီးတော့မှအဲ့ဒီမှာအဲ့ဒီမှာဒီအကြမ်းမစစ်ကောင်စီစီနဲ့ဟိုဒီ NLD အတိုင်းဝိုင်းနေနဲ့အဲ့ဒီမှာရန်တိုက်ပေးမှုတွေကစလာတာပဲရန်တိုက်ပေးမှုတွေကစလာပြီးတော့မှအဲ့မှာလောင်မြိုက်လာတာအဲ့တော့မကြဘူးဥက္ကုဏီဘကနတက္ခံဥက္ကုဏီဘကနတက္ခံနော်ဥက္ကုဏီမတက်ဥက္ကုဏီတက္ခံတယ်ပြီးလည်းပြောအဲ့ဒီမှာဝန်ကြီးဌာနတွေဝန်ကြီးဌာနတွေအမေစုကိုတောင်မှအာပထမဆက်ဆံတော့ဥက္ကုဏီနဲ့ပတ်သက်ပြီးလာပြီးတော့မှမကြည့်လို့ပါ냐ဆိုတော့မှတချို့ပြည်သူလူထုတော်တော်များများလည်းအမေစုကိုထင်အောင်ထင်မှားနေပြောခဲ့ကြတယ်လည်းရှိတယ်။ဒါပေမဲ့အမေစုကဘာလို့လဲဆိုလို့ရှိရင်တည်တယ်။စကားစအဲ့ဒီအချိန်ကတည်းကသစ္စာဖောက်နေတာ။နော်စကားစကဗာလေအဲ့ဒီအချိန်တည်းကသစ္စာဖောက်နေ။ဗိုလ်ချုပ်ကျော်စွေလိုက်ရမှာမဟုတ်ဘူးမင်းအောင်လည်းလိုက်ရမှာ။စကားစအဲ့ဒီအချိန်တည်းကသစ္စာဖောက်နေ။သစ္စာဖောက်နေတဲ့ခါကျတော့အဲ့ဒီမှာအမေစုကနေပြီးတော့မှဝင်ဌာနတွေခွဲတဲ့အခါမှာအများကြီးယူလိုက်တယ်။အဲ့တော့ကျွန်တော်ပြည်သူလူထုကတော့မှပြောခဲ့အမေစုဘာဖြစ်လို့အမေရဲ့ဝင်ဌာနတွေဘာဖြစ်လို့အများကြီးယူရတာလဲ။နိုင်ငံသားရေးဝင်ဌာနတွေရောအာဆီယံနေရာတွေရောအာဒီတိုင်းသားဆက်ဆံရေးရောအမေရဲ့ဘာဖြစ်လို့ယူ။အမေစုကမယူလို့ရမရတော့ဘူး။ဘာဖြစ်လို့စကားစပွဲဦးထွက်မှကလေးကသူကတစ္ဆာဖောက်တာလေ။ပွဲဦးထွက်မှကလေးကတစ္ဆာဖောက်နေတာ။ဒီတပုံမရောက်နိုင်ကအဲ့ဒီကလေးကသူကတစ္ဆာဖောက်တာ။ဥပဒေတပ်လိုက်တယ်မရောက်လည်းအဲ့ရနေစတာပေါ့ဥပဒေပညာရက်ကိုဒီ2008ကိုပဲပဲနေနေလဲလဲဝဲဝဲကျွမ်းကျင်တဲ့ဥက္ကုဏီကိုတခါတည်းတပ်လိုက်တယ်ရှင်းထုတ်လိုက်မှတ်တာမြန်မာနိုင်ငံမှာဥက္ကုဏီကိုတတ်တာအဲ့ဒါမရောက်နိုင်ပဲနာမည်တော့သူကမပြောဘူးပေါ့သူတို့မှကြီးစားနဲ့တတ်ခိုင်းတာကြီးစားနဲ့တတ်ခိုင်းတာအဲ့ဒါကြောင့်ဥက္ကုဏီကိုတတ်တဲ့တေခံပေါ်ကိုမလာတာဒီနေ့ဒီချိန်ဒီဒါပေမဲ့ဇန်လန်းကြီးကိုတခါလေးစီပေးမယ်အဲ့ဒါနဲ့ဥက္ကုဏီကိုတတ်ချပလိုက်တယ်။ဥက္ကုဏီကိုလည်းတတ်တယ်။ Okay เนาะအဲ့တော့ဥက္ကုဏီကိုတတ်တယ်ပြီးလို့ရှိရင်မိုက်တဲကိစ္စတွေအကောင့်တွေပေါ်တယ်။မိုက်တဲကိစ္စတွေအကောင့်တွေပေါ်ပြီးတော့မှဒီပြည်သူလူထုအားလုံးစီကနေတရင်အချက်လက်တွေအများကြီးကိုဒီအကြမ်းမစစ်ကောင်စီကယူတယ်။ပြီးလဲပြောရုပ်ရှင်အတိုင်းအဝိုင်းအတွက်ကို7 series ဆိုတဲ့ဒီသူ့ရဲ့မင်းအောင်လိုင်သူ့ရဲ့တာနဲ့သမီးပေါ့နော်။သူတို့တွေပြုတ်လုတဲ့ဟာကနေပြီးတော့မှအဲ့ဒီ7 series ရနေပြီမှာတစ်ဆက်ဒီရုပ်ရှင်မင်းသားမင်းသမီးနေတိုးတို့ဘာတို့ဝင်းမုံရှူကြီးတို့เนาะနေကြည်ဦးတို့အကုန်စာချုပ်ချုပ်ပလိုက်တယ်စာချုပ်ချုပ်ပလိုက်တယ်เนาะအဲ့တော့အဲ့ဒီရဲ့စာချုပ်အောက်မှာရှိသွားတဲ့အတွက်ကြောင့်နေတိုးကလည်းလှုပ်လို့မရအောင်နေတိုးလှုပ်လို့မရတဲ့ကိစ္စတွေဝင်းမုံရှူကြီးတို့လှုပ်လို့မရတဲ့ကိစ္စတွေအဲ့ဒါတွေပါတယ်ကျွန်တော်တို့ကအပေါ်ရင်အသာဟာနေတိုးရလည်းလှုပ်လို့မရပါလားเนาะနောက်ပြမဟာဝင်းမုံရှူကြီးကလည်းလှုပ်လို့မရပါလားပါလားဆိုဟုတ်ဘူးစာချုပ်နဲ့ထားရတာကောင်းကောင်းစာချုပ်နဲ့ကင်တာပြီးသားမလီစာချုပ်နဲ့ကောင်းကောင်းကင်တာစာချုပ်နဲ့ကင်တာတဲ့အတွက်ကြောင့်ဒ
ဒီအဖွဲ့တွေကလေအဲ့ဒီစာချုပ်ရဲ့ဂရီတိုင်းနေရတယ်။ရိုက်ရိုက်မရိုက်ရိုက်သူတို့တတ်တန်းနှစ်ရှိတယ်လေအဲ့ဒီနှစ်ကိုသူတို့ကစာချုပ်နဲ့ကင်ထားတယ်ဆိုတော့အဲ့ဒီတိုင်းသူတို့တွေကနေရတယ်။အဲ့လိုမျိုးအဲ့တော့ဒီစနစ်တွေအားလုံးကဒီအကြမ်းစစ်ကောင်စီရဲ့စနစ်တွေရဲ့အကြမ်းစစ်ကောင်စီရဲ့လှုပ်ဆောင်မှုတွေပဲ။အဲ့ဒါမျိုးအဲ့တော့အကြမ်းစစ်ကောင်စီရဲ့အတိုင်းအဝန်ဘက်ကကြာလုံးဝလုံးဝလုံးဝကိုအမျိုးသားရင်ကြစေကိုလုံးဝမတိုက်တော့ဘူး။ဘလို့လဲဆိုလို့ရှိရင်အာကိုကြီးထက်ကြော်သွားပြီနော်ကိုကြီးထက်ကိုကြော်အောင်လုပ်နေတာနော်ကျွန်တော်တို့ထက်ကိုကြော်အောင်လုပ်နေတာဆိုရံမဲ့တိုက်ပြီးနေတယ် NLD ကအဲ့လိုမျိုးမဟုတ်ဘူး NLD ကမြောင်းလင်းကိုခေါ်တယ်ဒါအမျိုးသားရင်ကြစေဖို့ခေါ်တယ်နော်အာဘုံကြီးတွေပိုင်းနဲ့အားလုံးဆုံးကပ်ပါညာအမိစုအကုန်လုပ်ခဲ့တယ်မှတ်တမ်းကိုအကုန်ပြန်ကြည့်မှတ်တမ်းကိုအကုန်ပြန်ကြည့်ပါအဲ့ဒီမှတ်တမ်းนี่အကုန်ရှိတယ်မြောင်းလင်းခေါ်တယ်နော်ပြီးလဲပြောမြောင်းလင်းကအမိစုရဲ့ခီးစင်တွေကိုမလိုက်ပဲနဲ့ဘိုးကျုပ်ကျော်ဆွေကိုလိုက်ခိုင်းတယ်ဘိုးကျုပ်ကျော်ဆွေကလည်းလိုက်တယ်ဆိုတာတချို့ပဲဒီကောင်လေးကျော်ဆွေကလည်းတချို့ပဲနော်ကျော်ဆွေကလည်းတချို့ပဲပြည်သူလူထုကိုလှည့်စားသွားတဲ့ကောင်ကြီးပဲဒီကျော်ဆွေကလည်းတည်မလားကျော်ဆွေကလည်းတချို့အဲ့တော့အမေစုကပါလဲဆိုလို့ရှိရင်ဥက္ကဋ္ဌကိုစတက်လိုက်ပြီးတဲ့နောက်ပိုင်းဟိုဒီဝင်းကြီးဌာနတွေပေါ့နော်ဒီဟိုယာလူတွေပါခွဲလိုက်တဲ့ခါကျတော့တည်တယ်စကားစအဲ့ဒီကလေးကတစ္ဆာဖောင်းနေပြီဆိုတာတည်တယ်အမျိုးသားရင်ကြဆေးဖို့တော့ခေါ်တယ်။သာသနာကိုမောင်နှမတွေအတူတူကဒါစုံတွေ့တာတွေလုပ်တယ်မင်းအောင်လိုင်းပါတယ်။အဲ့တော့မင်းအောင်လိုင်းပါတယ်။ပြီးလဲပြောအဲ့နောက်ပိုင်းမင်းအောင်လိုင်းပျောက်ချက်သွား။ပျောက်သွားတယ်။ပျောက်သွားပြီးဘေကောင်တွေကဘလူတွေမြှောက်ပေးလိုက်တယ်မသိဘူး။နော်။သမရရာလူလေးတော့ထပ်ကြိုးစားလိုက်ပါဦး။တကယ်ဆိုမင်းအောင်လိုင်းအဲ့မှာကာကြုံနေရမှာသူနေလိုက်။တကယ်လဲသူ့နေရာနဲ့သူတင့်နေတာလေ။သူ့နေရာနဲ့သူတင့်နေတာကိုဘေကောင်တွေကဘလူမြှောက်ပေးလိုက်လဲတော့မသိဘူး။အဲ့ဒီစကားစအတန်းဝဲနေမှာမြောက်ပင်ထိုးကလှုပ်ပြီးတော့မှအထက်လူကြီးတွေကိုဖျက်ဆီးတဲ့ကောင်ကြီးအဖွဲကတတ်တက်ကိုရှိတာတတ်တက်ကိုရှိတာအခုမင်းအောင်လိုင်းဒုက္ခရောက်တယ်မင်းအောင်လိုင်းမြောက်ပင်ပြီးမင်းအောင်လိုင်းဘာမှလှုပ်လို့မရဒါနိုင်ငံရေးကိုတဘာဝကြကြပြန်သုံးတတ်တာနော်ပြီးတဲ့ဟာတွေရောအခုဟာတွေရောအခုမင်းအောင်လိုင်းဘာမှလှုပ်လို့မရမင်းအောင်လိုင်းကိုမြောက်ပေးတဲ့ကောင်ကြီးလည်းဘာလှုပ်ပေးနိုင်လဲဘာမှမလှုပ်ပေးနိုင်အခုပျက်စီးဆုတ်ပြတ်တတ်ဆုတ်ပြတ်တတ်နော်အဲ့ဒါနဲ့စကားစားသစ္စာဖောင်မန်းနဲ့တည်ရဲ့အမေဆိုတာတည်ရဲ့အဲ့ဒါနဲ့ဒီယာရုတွေအများကြီးနိုင်ငံခြားဆက်ဆံရေးတွေကောနောက်ဒီပြည်တွင်းဒီတိုင်းသားဆက်ဆံရေးတွေကောအကောလို့အမေဆိုကမနာနဲ့လုပ်ပြီးဘာဖြစ်ဆိုစပြီးတော့မှ NLD ပွဲဥထွက်မှာကတော့ဒီအကြမ်းမစစ်ကောင်စီကစပြီးသစ္စာဖောက်တာအမျိုးသားရင်ကြားစေးအတွက်ကိုလုံးဝဝမ်းဖြစ်ဘူးအဲ့ဒါနဲ့အကြမ်းမစစ်ကောင်စီကအဲ့ဒီလွတ်တော်ထဲမှာကြံခဲ့တဲ့အစိတ်သားကိုရည်ရွယ်ချက်ရှိရှိနဲ့လွတ်တော်တချို့မွေးထားမိတာတော်တော်လေးမှာဘာเจ้าနေဆွေးနေရဲအကုန်ကလန့်တိုက်ခိုင်းတာအကုန်လုံးကလန့်တိုက်ခိုင်းတာအကုန်လုံးเนาะဒါလွတ်တော်တွေမှာဒီကောင်နေရဘာမဲမရတာလည်းမဟုတ်ဘူးเนาะတကယ်ဆိုတော့အာလွတ်တော်တွေမှာကလန့်အကုန်လုံးကလန့်မတိုက်နောက်ဆုံးဘာတွေဖြစ်လာလဲဆိုရင်လွတ်တော်တွေမှာခြေဥ်ပြင်မှုကိစ္စတွေဖြစ်ခဲ့တယ်ခြေဥ်ပြင်မဲ့ကိစ္စတွေကလည်းတိုင်းပြည်လုံးအာအယဝန္တာစွာနဲ့နားထောင်တာပေါ့เนาะအာခြေဥ်ကပြင်လိုက်လို့ရှိရင်တော့မြန်မာနိုင်ငံရဲ့အနာဂတ်ကတော်တော်လေးကိုလှပမှာပဲဆိုတော့မှအားလုံးကနေပြောမှာမျောလင်းချက်ရှိခဲ့ဒါပေမဲ့အဲ့ချင်းပြင်းမဲ့ကိစ္စကလည်းအီယော်ဝါနဲ့နောက်ဆုံးကြတော့ပြီးသွားပြောအဲ့ဒီမှာဥယျာဉ်မော်ပြောခဲ့တဲ့စကားလုံးတွေအများကြီးရှိတယ်ဥယျာဉ်မော်ကပြတ်သားတယ်နော်ဥယျာဉ်ပြောခဲ့တဲ့မှတ်တမ်းတွေလွှတ်တော်ထဲမှာပြောခဲ့တဲ့မှတ်တမ်းတွေရှိတယ်ဒီနေ့ဒီချိန်မှာဒီ NUG ရဲ့အမျိုးသားကာကွယ်ရေးတပ်ကိုယူတဲ့ဝင်းကြီးဥယျာဉ်မော်ပြောခဲ့တဲ့မှတ်တမ်းတွေလည်းအကုန်လုံးရှိတယ်နော်အဲ့ဒါမျိုးအဲ့ဒါနဲ့အဲ့ဒီအထဲမှာနောက်ဆုံးခြေဥ်လည်းပြင်မှုတော့ကိုလည်းသူတို့ကကုလုကလန့်နေလုတ်ခဲ့တယ်အကုန်လုံးကုလုကလန့်နောက်ဆုံးမှလွတ်တော်တဲမှာဒီအစိတ်သားကကြည့်မကောင်းလောက်အောင်ကိုပြဿနာတွေရှာအရက်ထဲမှာလို့စကားများမယ်အဲ့လိုမျိုးနောက်ဆုံးတော့မှလွတ်တော်နိုင်ကဥက္ကဋ္ဌနေပြမဘိုလ်ချုပ်အဲ့လိုမျိုးမပြောရဘူးအဲ့လိုမျိုးမလုပ်ရဘူးအဲ့ဒါမျိုးတွေသူတို့တွေကနေပြမအဲ့လိုတားရတဲ့အစင်တီအောင်ဒီအကြမ်းစစ်ကောင်စီဘက်ကထားတဲ့အစိတ်သားအဖွဲ့ကမှန်ရင်ခဲ့လွတ်တော်တွေမှာအယမ်းမှန်ရင်ခဲ့တာနော်အယမ်းမှန်ရင်ခဲ့တဲ့အဖွဲ့တွေအဲ့လိုမျိုးအဲ့တော့အကြမ်းစစ်ကောင်စီအဲ့ဒီနောက်ပိုင်းမှာကညီအောက်အစည်းအဝေးတွေအများကြီးသူ့မှာလှုပ်ထားတယ်ဒီအမှုပညာအတောင်းအိုင်းကိုသူချုပ်ထားတယ်စာချုပ်တွေနဲ့ချုပ်ထားတဲ့ကောင်တွေအများကြီးရှိတယ်နော်စာချုပ်တွေနဲ့ချုပ်ထားတဲ့အခါမှာအမှုပညာအတောင်းအိုင်းမှာနေတိုးတို့ဘာလို့ကြသွားတယ်ဝင်းမုံရွှေတို့ကြသွားတယ်နော်နောက်ပြမကူနောက်တဲ့ခန်းစီသူတို့ကြာသွားတယ်။စူမြတ်သူစားဘာညာအကုန်ပါတယ်ဒီကောင်နေတာတကအဲ့ဒီမှာအကုန်လုံးအဲ့တော့အချက်မှတ်စစ်ကောင်စီကငွေနဲ့အကုန်ချုပ်ထားလိုက်တယ်။
ဝင်းနဲ့ချုပ်ထားတဲ့ဒီအနုပညာရှင်သမားတွေကဘာမှလှုပ်လို့မရဘူး။ဘာမှပြန်ပြောလို့မရဘူး။အဲ့လိုမျိုးဖြစ်သွားတယ်။ဟုတ်ပြီလား။ဒါသူ့ပိုင်းတော်တော်မှမိုင်တဲ့မိုင်တဲ့နဲ့ပတ်သက်ပြီးတော့မှပြည်သူလူထုစီကနေတရင်နေယူတယ်။ပြည်သူလူထုစီကနေ message တွေယူတယ်။ပြည်သူလူထုစီကနေပြီးတော့မှဟောလုပ်တယ်။အဲ့တော့ဒါတွေအားလုံးဟာအကြမ်းဖက်စစ်ကောင်စီရဲ့ကြိုတင်စီစဉ်မှုတွေပဲ။ဒါပေမဲ့အကြမ်းဖက်စစ်ကောင်စီအဲ့လိုမျိုးတစ္ဆာဖောက်တယ်ဆိုတာကိုအစကတည်းကသိတဲ့အတွက်ကြောင့်အမေစုကဝန်ကြီးဌာနတွေအများကြီးနေရာယူလိုက်တယ်။နေရာယူပြီးတော့မှပြည်သူလူထုတွေ့ဆုံမှုဆွေးနွေးမှုတွေကိုပြည်ရင်းမှာရှိနေတဲ့ပြည်သူလူထုကပြည်ပမှာရှိနေတဲ့ပြည်သူလူထုကအကောလုံးကိုတွေ့ဆုံတယ်အကောလုံးကိုပြောတယ်။ပြီးလို့ရှိရင်ဝန်ကြီးဌာနတွေနဲ့ပတ်သက်တဲ့အကြောင်းတရားတွေအားလုံးကိုပြည်သူလူထုကအကုန်သင်ပေးလိုက်တယ်။ပြီးပြီ။စကားစားတစ္ဆာဖောက်တော့မယ်ဆိုတာလည်းသိတယ်။စကားတော့ NLD စပြီးခြေလှမ်းလှမ်းတော့ဝါစကားစားတစ္ဆာဖောက်တာလေ။တကယ်ဆိုလို့ရှိရင်ဗိုလ်ချုပ်ကျော်စွေကိုမလိုက်ပဲနဲ့မင်းအောင်လိုက်လိုက်ရမှာ။အမေစုသွားတဲ့ခီးစင်တွေအားလုံးကာချုပ်တယောက်အနေနဲ့လိုက်ရမယ်။အဲ့ဒါဆိုပိုပြီးတော့မှမြန်မာနိုင်ငံမှာတင့်တယ်။ဒါပေမဲ့မြန်မာနိုင်ငံရဲ့ဒီအကြမ်းဖက်စစ်ကောင်စီတွေကအတိုင်းအဝိုင်းမှာမကောင်းတဲ့အချက်တခုကအဆင့်အတန်းတူလို့လား။မြှောက်ပြေးကြတာပေါ့နော်။ဟမ်ကာကြုတ်ကြီးကပတ်ဖြစ်တဲ့ညာဖြစ်တဲ့ဆိုအဲ့ဒီမြှောက်ပြီးတဲ့ဒဏ်နေနဲ့တင်ဒီမဲအောင်နိုင်ပျက်စီးနေတာဒီအကြမ်းဖက်စစ်ကောင်စီအဖွဲ့တွေပျက်စီးနေတယ်တကယ်ဆိုလို့ရှိရင်အမရေမောင်လေးတို့ရေကဲဒီလိုမျိုးလေးပေါ့နော်ပြည်ကျွန်တော်တို့ကကာကြုတ်ဖြစ်တယ်ကျွန်တော်တို့လိုအပ်တာပြောကျွန်တော်တို့တွေအားလုံးတိုင်းသားတက်တွေရောအားလုံးအတူတူကစစ်စစ်လုံးလုံးနဲ့တိုင်းပြည်မှာကာကွယ်ရေးဝန်ကြီးဌာနမှာကျွန်တော်တို့အတက်နိုင်ဆုံးစ조사ကြမယ်အတူတူသွားကြမယ်ပွဲပြင်းပြီးဒီလိုလူတို့ကလည်းပြီးပြီအရှိတောင်အာရှမှာကိုဗစ်ဖြစ်နေတဲ့ဒီလိုကာလမှာမြန်မာနိုင်ငံကြီးကထောင်ထပ်သွားမယ်လမ်းကြီးကအများကြီးရှိတယ်။ဒါပြမဒီမြန်မာဒီစစ်တပ်နဲ့ပတ်သက်ပြီးတော့မှနော်နိုင်ငံတကာနေပြီးတော့မှလာပြီးတော့မှဒါစီးရေးပညာနဲ့ပတ်သက်ပြီးတော့မှပူးပေါင်းလို့ရတဲ့ဟာတွေအများကြီးရှိတယ်။ Fresher တကူလည်းမဟုတ်ဘူးတီတယုတ်ကွန်မြူနတီတကူလည်းမဟုတ်ဘူး International level မှာရှိနေတဲ့ဒီစစ်တပ်တွေအားလုံးကမြန်မာနိုင်ငံမှာရှိနေတဲ့ဒီစစ်တပ်နဲ့လာရောက်ပြီးတော့မှစစ်စင်ကြီးတွေအဲ့ရပရမပူပေါင်းပရမလေးချင်မလားဘာလားညာလားအများကြီးကိုကျွန်တော်လုပ်လို့ရတယ်မြန်မာနိုင်ငံမှာရှိနေတဲ့စစ်သားတွေကလည်းအများကြီး international level ဘက်ကိုတက်သွားလို့ရတယ်ဒါပေမဲ့အဲ့လိုမျိုးအဆင့်ကိုမရောက်အောင်အကြမ်းမစစ်ကောင်စီတွေကအများကြီးကိုခေါဝါချပလိုက်တယ်ခေါဝါချပလိုက်တယ်ဆိုတာသူတို့စိတ်ကြိုက်ပေါ့နော်သူတို့လှုပ်ချင်တဲ့အတိုင်းကိုရုရှားနဲ့တရုတ်ကွန်မြူနီဘက်ကိုသူတို့ရွေးချယ်ပလိုက်တာတကယ်သာဆိုလို့ရှိရင်အမမောင်လေးဒီလိုဖြစ်ပြီးဆိုလို့ရှိရင်ဒီအကြမ်းဖက်စစ်ကောင်စီရဲ့လက်အောက်မှာရှိနေတဲ့စစ်သားတွေအားလုံးကလည်းအပြည်ပြည်ဆိုင်ရာ international level ကိုသူတို့သွားမှာအများကြီးတိုးတက်စရာအကြောင်းအများကြီးရှိတယ်။เนาะအများကြီးတိုးတက်စရာအကြောင်းရှိတယ်။အခုကတော့သွားပြီလေ။ပြုတ်ထွက်ကုန်ပြီ။သူတို့ကဘယ်သူမှလည်းမကြည့်ဘူး။ဘယ်သူမှလည်းမကြည့်ဘူး။ဘယ်သူမှလည်းမကြည့်စုမစောင့်ရှောက်ဘူး။အဲ့တော့မင်းအောင်လည်းတစ္ဆာဖောက်တာအဲ့ဒီကလေးကိုကတစ္ဆာဖောက်တယ်။အဲ့ဒီကလေးကိုကသူဖြစ်နေတယ်။အဲ့ဒီ NND လက်ထက်ကလေးကိုကဒီအကြမ်းဖက်စစ်ကောင်စီကအများကြီးအဲတချို့တွေအများကြီးမွေးတယ်။နောက်ပြီးတော့မှဒီလူတက်ကောင်တွေအများကြီးမွေးတယ်။ပြဿနာတွေအများကြီးမွေးတယ်။အဲ့ဒါတွေအများကြီးမွေးပြီးတော့မှနော်အဲ့ဒါတွေအများကြီးမွေးပြီးတော့မှတစ္ဆာဖောက်။အဲ့တော့ NLD စကြဲဝတ်တစ္ဆာဖောက်တယ်။အဲကျွန်တော်တို့ဒီအကြောင်းတရားတွေပြောတဲ့အခါမှာကျွန်တော်တို့ကအမျိုးသားယဉ်ကျေးစီဘက်ကိုအမြန်တင့်မြတ်စီချင်လို့ကျွန်တော်တို့ပြောခဲ့တာနော်။ကျွန်တော်ပြောခဲ့ခင်ဗျာကျွန်တော်ပြဿနာရှာနေရမှာမဟုတ်ဘူး။ကျွန်တော်တို့ကခင်ဗျားတို့စစ်သားတွေရဲ့အတက်ကိုလည်းတောင်းမှုထားတယ်။ခင်ဗျားတို့ကကျွန်တော်တို့ဒီအကြမ်းမတ်စစ်ကောင်စီနဲ့ပတ်သက်ပြီးဟောင်းနေတဲ့ကောင်တွေကအောက်မှာကွန်မန်ဒါလာရင်းနေကြတာ။ဒါပေမဲ့ကျွန်တော်တို့ကခင်ဗျားတို့စစ်သားတွေရန်သူအခုလောလောဆယ်ခင်ဗျားတို့စစ်သားတွေနဲ့ကျွန်တော်တို့နဲ့ရန်သူသာဖြစ်နေတယ်။ဒါပေမဲ့ခင်ဗျားတို့ရဲ့အတက်တွေကိုကျွန်တော်တို့ကစဉ်းစားတယ်။ခင်ဗျားတို့စစ်သားတွေရဲ့တာသမီတွေကိုအနာဂတ်ကိုကျွန်တော်တို့စဉ်းစားတယ်။ခင်ဗျားတို့ကခင်ဗျားတို့အကြမ်းမတ်စစ်ကောင်စီရဲ့လက်အောက်မှာကြုံခံပြီးခင်ဗျားတို့တာသမီတို့မစင်စားဘူးခင်ဗျားတို့မိန်းမတို့မစင်စားဘူးခင်ဗျားတို့အနာဂတ်တို့မစင်စားတာကျွန်တော်တို့ကအကုန်စင်စားတယ်ဟုတ်ပြီလားအဲ့တော့ဒီအကြမ်းဖက်စစ်ကောင်စီတွေကနေပြီးတော့မှသူတို့အတိုင်းဝိုင်းရင်ဂုံတိတ်ခါကြီးပျောက်သွားမှကြောက်တယ်ဆိုတော့စိတ်ဓာတ်မျိုးတွေနဲ့ဝင်ပြီးတော့မှ NLD ကိုတောင်းလျှောက်တောင်းလျှောက်ပြဿနာကြီးရှာပြီးတော့မှမီးထွန်းရှာတယ်မီးထွန်းရှာတယ်အဲ့လိုမျိုးနဲ့လုပ်ခဲ့တယ်ပြီးတော့ NND စပြီးတော့မှတာဝန်ယူတော့လည်းဒီဦးသိန်းစိန်ကအကျွေးတွေနဲ့အကုန်ပြစ်ထားသွားတာပြည်သူတယောက်ကို၅သိန်းရှိတဲ့အကျွေးအိုက်တော့ပြည်သူတယောက်ကို၅သိန်းနဲ့အကျွေးနဲ့ပြစ်သွားတာနော်လှုပ်တော့တဲ့ကနေထွက်တော့ဆိုလို့ရှိရင်အမလေးဦးသိန်းစိန်တို့ဦးရဲထို့တို့အကုန်ခွာသွားတာ
Akong kwa dwara. Chano duga tatama mebu. Amaru uye to aku jini da post di bari nyang chano tatalong teme jibu. Bhajao la dila. Turu eri ma turu tawin hane turu song kwa ne gede che ma. Lodo le ma shiri hari akong kwa dwara. Turu yoni ma shiri hari akong kwa dwara. Turu akong lo dwara hari. Turu lo kwa diyo chano miyalo ne ma tazama ma piyao diyo. Tazama ma piyao diyo. Tazama o chano ruwa ma piyao diyo. No? เออตรูกานี่บ่มาอมยุตายินจาสิกูตรูบ่มามะลุกเกียวปี่ตูริโกแลงาตึ้งอจุยงาตึ้งเนี่ยทาเกเรบ่ว่ะเตียวกูงาตึ้งสิเออแล้วอจุยริบะละบวาจีเนี่ยจารย์เราปี่ตูลุรุยะบ่ว่ะนี่บ่มาเส้นตันเกราเออเจตยาสีมันเกงโหตะลောက်ดิอฉิเนี่ยซูนี่เนี่ยจารย์มาเจตยาสีมันเกงโหจารย์เราเนี่ยจารย์เราที่อันนี้ละทะมาออมินซวาเนี่ยจ่อละละผัดตันနိုင်เกเรปิโลชิยินวนีฐานะริโก အကောင်းဆုံးတာဝန်ခွဲပေးနိုင်ခဲ့တယ်အဲ့ဒီထက်မှမအမေစုကအများဆုံးယူပလိုက်တယ်ဘာကြောင့်အများဆုံးယူလိုက်လဲဆိုလို့ရှိရင်အကြမ်းဆစ်ကောင်စီကတစ္ဆာဖောက်နေပြီဆိုတော့လည်းတီးတဲ့အတွက်ကြောင့်ဥက္ကုဏီကိုစတက်ကြတဲ့ဟာတီးနေပြီဒါဘယ်ကောင်နေတက်နေလဲဆိုတော့နော်ကျော်ဆွေရဲ့အင်ကြီးကိုအမေစုဒီလိုလေးဆွဲလိုက်တယ်ဆိုတော့ခင်ဗျားတို့ရုပ်တိရှိရှိပြန်စင်းစားကျော်ဆွေရဲ့ဗိုလ်ချု
เจ้าก็นี่รู้ว่าที่สาวเขาด่าสาวไปร้องมาเจ้าเช่นเดียวกันไปทำมีสัวจูซาเลยจูซาเป็นมาถ้าวันนี้วันที่อะไรอารมณ์อยู่บีรอแต่ขาเลยปีดูรู้ยันเลทเอาคอมพิวเตอร์เลยมีสัวเนี่ยเปล่าทำไปได้ชั่วอันไหนยังเนี่ยชั่วยังชั่วดีอันเอาปีดูรู้ยันเลทเอาอะไรมาอะไรอะไรปีรู้เชื่อมีสัวเราได้สกัดคนทำเจ้าเลยจะมาไม่ชีโร่ที่ได้เอาสบีอุซองเนี่ยหาไม่รู้ไปจะมามีเจน่าดาวเลยชั่วอันไหนยังเนี่ยอะไรอันเอาปีดูรู้ไปไหมนับเรามาจะมาไม่ชีโร่ที่ได้เอาสบีอุซองไหนเนี่ยอันนี้ทำไม่รู้คู่คิดสิจิอันนี้อะไรลูกบ้าเออเราอาจารย์มาสิ่งของสิ่งอะไรทราบเรามาติดสาวเดินลงงานนี่เนี่ยดูอันนั้นงานนี้ตัดมาตูดีมีอาจารย์เอาไปมาพิจารณาเลยเนาะพิจารณาปุ๊บจะสมัยทุนสมัยลงนู้นสุราเทรนด์อาชีพเราไปสร้างลูกเรือว่าที่นี่ดีเช่นเรือว่าไอ้คนพิจารณาเช่นเนี่ยตุพิจารณาเช่นเนี่ยที่นี่ดีเช่นดีสมัยลงมาด้านนี้พิจารณาสมัยทุนมาด้านนี้พิจารณาพิจารณาเช่าลูกโอ้มาบีเอวดีกว่าไอ้พิจารณาเช่าปุ๊บเราก็ดูท่าทางไปรู้ไอ้มาเทรนด์อาชีพเราไปเรื่อยๆมาละอันนี้เราทักเรือว่าเทรนด์อาชีพเราไปเรื่อยๆเลยเนาะไอ้ลูกมีเนี่ยไปดีกว่าเนี่ยไอ้ลูกมีพิจารณาเช่าเกล้าเออเราเท่าชาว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 เราสู้อันนั้นดีกว่าดูเรียดแต่ตาเปียนไหนเนี่ยจ้ะเปียนไหนเนี่ยข้าจะรอไม่ยากหรอกเลยอาจารย์มาสิ่งของเสียอายุสานเนี่ยมีสุนูร์ลามีสุนไม่ลบปีหน้าไม่ลบปีหน้าปีดูรู้ดูว่ามีสุนติดสาธาปีตาอาณาญาจันเนี่ยอดีอาณาปีดูรู้ดูปีมาอาจารย์มาสิ่งของอาณาจงปีบุ๋มหอบุลีทีงานเนี่ยตากาลาจิโกตามีโกพุ่มพิวลาอังตูตะลาอินเทอร์เน็ตแพ็กเกจรีโซลูชันเลยตัดตาเดียร์อันนี้แหละอันนั้นดีแล้วจะโดนเนาะนับเรามาซีไวโซลูชันเนี่ยเซมบีไล่จ้าละออนไลน์เซอร์วิสทรีโซลูชันเนี่ยเซมบีไล่จ้าละไหนเงี้ยจ้ายูนิมิวนัมบูรีโซลูชันเนี่ยเซมบีไล่จ้าละนี่มาไหนเงี้ยนับตัดประมาณอับบะกันเลยประมาณยูนิมิวนัมบูรีกันแล้วจ้าเลยฮาริยาเลยมีฮาจิเบ้ไอ้รู้อาจารย์มาสิ่งของเสียตีดีจ้าไปแล้วเราส่งอันนั้นดีดูเรียตัดนั่นเลยเช่าเลยยาวก็อันนั้นดีนายว่าเนาะอันนั้นดีนายโดนได้ฮากูตะขาเลยเบ้อันนั้นดีกว่าโยซานะตัวลาลูกเด้ไม่เอาบุ๋มมาปีน่ะบุ๋มพัฟด้วยเลยถ้าดีปีดูอัดด้วยนี่นู่อาจารย์มาเสกของสีอุตินสีนู่มินุทวดต่อรองอ่ะปีดูรู้ดูมินุจูเนทางแก่อาคุปีดูรู้ดูกันอายายาอาลงกูเซมปีเดอเอาเนี่ยลูกเลยลูกเดพี่ลูกชิ้นยังงานเอากูคนสาวเนี่ยยังงานเอาคนสาวเนี่ยเดสาชิชิเนี่ยวันบีรอมาคนสาวเนี่ยยังมาหนังงานกูเปลี่ยนบีรอพิสูจน์ตัวตรงนั้นมินุอาจารย์มาสิ่งของสิ่งเล็กเท่าบ้ามาเปลี่ยนเทศยาจำไม่ชิวการจะการจะลุล่วงไหมแต่ยาได้เด็ดลุล่วงลามลงมินุเนี่ยอาจารย์มาสิ่งของสิ่งเล็กเท่าบ้าเดียร์ที่ชมามาเทปีนั้นเอ็นี่วันนู้อุสุรีเอ็นี่วันนู้อุสุรีช่างกูมาวันบีเอสกิสาชีวันบีเอสกิสานะปัตตาบีเอ็นี่วันนู้ช่วยดิยาจีนายงานกูสับปุ๊ชีไอ้หลังจากนั้นเนาะวันบีเอสหลังจากนั้นปัตตาประมาณชีอะไรกูมาสักเช่นโอ้ปีอาจารย์มาสิ่งของสิ่งนี้ปัตตาหาลูกเหี้ยเป็นทุกข์ก็ลบไปเลยอันนี้วันโอ้สุ
ini wenu boma aja ni, diga cawanya, ada. Ada no. Aja masih kongsi ale, tu ni pulang lu sini, aju itu shopping me. Enak dia mayabu, kami aju jalan mayabu, lu dorang asyik time lor. Pelau pelau jalan, pelau pelau jalan so, pidu ludu hanen, tapi aku lom tau tau bi. Enak ni masih ni lu dorang madi alamasa, kami tenang aku lu bilam. Aku lom a, entai ada ni lu lom kita. Ro ini wenu aju di jalan. Adi acuan di jalan kita ini, nampak nanti mana yang ini ciri show tu mubanya, nampak ini guna cara mesti kongsi kepada pelu cakap, okay? Cangai nampak pemilik dengan nama ni, acuan ni macam ni, cangai nampak pemilik dengan kau ni, acuan ni balik, macam ni sih, terus di udah sini letak doa ni, terus di mabih mabih kira di si makan lama ni sih, adi mac acuan ni macam ini dengan hari sih. เจ้าท่านนั้นเอามาตู้ลูดนั้นเสาเขตเก่านี่เลยเจ้าท่านนั้นเอามาตู้ลูดนั้นเผาเขตเก่านี่เลยเราตู้อะไรจุดอะไรอันยาจีเบสักสิ่งก็ใช่เลยอันยาจีเบสีเปล่าอะไรตู้มันสับบุมาลบุพันธุ์ส่วนอันนี้ยาตู้ตัวนี้มาโกนุอะไรอารมณ์กูเปลี่ยนสั้นเอาบุแล้วนี่ก็จะรอตมาจ้าจ้าทายสุรพิยามเออเจ้าไงเนี่ยผมอยู่เหตุยาเลยเราไม่ไปจีบยามไม่อะไรไหนจะรับส่วนเลยไม่ไหนยาม แล้วอันนี้วันนี้เราเลยรู้ว่าทุกวันพีเอสกี่สายนี่ปัตตาบรมัตุรุจุดพิจารณาใช่ไหมเนาะอีวันอีบ้านนี้เรามาพิจารณาได้ไหมล่ะอีวันอีบ้านนี้เรามาพิจารณาได้เลยอ่ะอีวันอีบ้านนี้เรามาพิจารณาได้เลยไม่ยอมขึ้นมาดูสวยเท่าไหร่อันนี้ทัดนี้ก็ลงสีเขาบอกล่ะจะนับย้อนนี่เลยจะมีอะไรอารมณ์มีอะไรมาคงเสียสิขึ้นมาดูเปลี่ยนสวยเท่าไหร่ไอ้รอทุก อันนั้นดีแล้วถ้าตรงอ่ะเนาะอันนี้วันนี้สรุปสิ่งนี้ซีวายอยู่วันบีเอสเนี่ยปัตตาบรมะตัวเราว่าจีลาองค์ชาเรกิสาเรตุช่วยซีวายเลยตัวเราแล้วเราเลยนะไอ้ไลน์ได้แล้วเราหนีไว้ตัวเราเสือเรกิสาเรมาเข้าเด้อเนาะถ้าเลยเอาเมล่าส่วนเลยตัวเราเอาหนีเดียวเนาะเรามาซ่าเนี่ยเมริเตเนี่ยแปะเราส่งอาจารย์มาสิ่งของสิ่งนี้ตัวผู้บ่าวอาจารย์มาสิ่งของสิ่งนี้ทำอะไรอยู่นี่เนี่ยก็ตีพี่เนี่ยทำอะไรอยู่เรื่องของตัวพี่เขาเป็น
NLD หลุดออกมาดิอารมณ์กูพาเราเดเลยเก้กอลุ่มพันชกตัวเมย์นายนามนายนายไปลามาเบียวนั่นตัวกอลุ่มพันชกกอลุ่มนายเจนทำไม NLD อ่ะอุบลีไอ้ตายเมย์พี่ชิมเมย์สุบีดีนี่ดีเชนี่ตัวพันชกเดียวดีได้ไม่ยังสายท่าลงไหมปีนี้ทวีเมย์ยังสายท่าต้องยานเลยเปย์อินเตอร์เนชั่นแนลเลเวอร์ อุบลีอ่ะพี่ชายอุบลีปากกูรอช่วยท่าเลยกูจะนั่งรุมยามานายงานตุมยามานายงานตาลีอ่ะแต่ท้องชิมาตัวนี้รำบุ อ่ะบีบีสายอุบลีได้ตัวนี้เลยเนาะบีบีสายอุบลีได้ตัวเปล่ามาบีบีสายอ่ะแล้วน้องปากกูก็ช่วยเปล่ามาสลับเปล่ามาขี้สันเดียวอาจจะมาเสกกองสิริเอแล้วเอาเทมาไม่ใช่เอาเดิมซาเปล่ามาหนุ่ยตัวนั้นยาซาเปล่ามาพี่เด็กเข้ามาปีดูรู้ดูกันเนเน่เทนวานาดีกว่ารู้ดูอันนั้นตั้งใจยาบีรู้ดูอันนั้นลูกยาบีสุปีดูรู้ดูเทนวานาทำไมปีดูรู้ดูกัน ไม่สุดเต็มไปเลยเป็นยาดีอันยาจีปีดูรู้สิมาซีเรียสว่าปีดูรู้ละซาบิโรแต่ที่มาพิมพ์ไม่เดียวอันนี้มาเราส่งจานเราดีจะมาสิ่งของสิ่งที่ชินเทเรตตรงยันดูบารุคนนั้นนั้นนายดูบารุเนาะกูดีใจสันดูบารุสตาร์โอนาวต์พีพีดีพีพีตรงนั้นเนี่ยเราไปเช่าละหรือดูอะไรเช่าละไปเนี่ยอันนี้ยานี่มาที่เส้นพีพีเช่นปีดูรู้ละตัวเบาละถ้าหางรู้หางรู้อันนั้นหางรู้สิมาชินีว่า อาจารย์มาสิ่งของสิ่งลุลุไม่เอาสิ่งแต่พี่เป็นแต่พี่เป็นนักสมุทรพบเปล่าละอากูอาจารย์เนี่ยเราพี่ดูรู้ว่ากอลุนลุลุว่าตัวพบเปล่าละเลยพี่ดูอันนั้นพี่ดูเวทีนี้ดีเช่นนี้จีสุทาร์เลยอาจารย์มาสิ่งของสิ่งที่ลงว่าเอาชโลไม่ยาเทบุสระพี่ดูรู้ว่าตัวพบเปล่ากันแล้วพี่ดูรู้ว่าดีเช่นมาวาเลยสโลชินอาจารย์มาสิ่งของสิ่งบุถ้าไม่ใช่ยี่ดอกนี่เนี่ยนะมาถามเนาะถ้าไม่ใช่ยี่ดอกนี่เนี่ยนะไปเล่าดีอาจารย์มาสิ
ตัวเนี่ยลงว่าอพยพมาเปลี่ยนไปเนี่ยจีบีรมาเนาะทำไมสายยีดาวดีอาจจะไม่สิ่งของสิ่งตัวเต็มเชนเลยเนี่ยนี่ได้นี่ได้ยังกูมีมาชินเนี่ยพี่ดูดูยังตัวเอเอไปเนาะยังสายจะตัวเลยพระเจ้าเลยสอทำไมสายยีดาวดีอาจจะไม่สิ่งของสิ่งเปลี่ยนตัวตัวไม่สวยสิ่งที่มาหัวพี่ตัวอยู่เลยบลูเบอร์มาพี่ยันหน้าจีตัวเลยลูเดียวอย่าอพยพว่า Tak ada muka apa yang mama borong, eh? Ayah nak jadi dua le,
ปีดูลูรุเย่โทษตามมหาอาเกี่ยมาปอมละเล่ามาปอบุถ้าเป็นแม่ที่อาจารย์มาสิกองสีดีนี่จะดูว่าโอชูยมูรีตุรุเตียมมวยขันเดอาจารย์มาสิกองสีเตียมมวยขันเดอโอชูยมูรีดีนี่ได้ดีเดอาจารย์มาสิกองสีดีขันเดย่าเอมูรีดีเดอาจารย์มาสิกองสีขันเดปิวโซทีดีเดอาจารย์มาสิกองสีขันเดปีดูเซกาวนีดีเดอาจารย์มาสิกองสีเซลูทานเดอาจารย์มาเซดารีดีเด ทำไมปีดูลูรุอพยพยัลล่ะปีดูลูรุมีหน้าเปียตัวล่ะมาเปียตัวว่าทำไมสร้างยีดาวดีอาจารย์มาสิกองสิวในเงี้ยนี่ล่ะน้าปีดูว่าเลยตัวเบาตัวล่ะฮารุสิมังฮารุอานาชิเดไปเลยฮารุสิมังฮารุอานาชิฮารุปีดูลูรุสิมังฮารุอานาชิเดมีดามูนาเลยเด้ตั้งปีเอมีดามูนาเลยเด้ตั้งปีเอหลังดามูนาเลยเด้ตั้งปีเอตามูชีเดียยังอยู่ปีดูลูรุนาเลย ตั้งปีเนี่ยปัตตบรมอายาอาลงเย็ดตามบูปิดลูรุนนั้นไม่ใช่นะบุตรจะมาสิกองเสียเลยเถอะอันนั้นจะมาสิกองเสียอันนั้นเสียไม่ใช่เดี๋ยวกูมีเงินเนี่ยซาจูดีเช่าทุกเช่าปีรอเช่าพาริกิสารีอ่ะมีอะไรที่ดีตัวสุยาลูรูบาลูรูเนี่ยเจนเทอร์เอาเนาะอาจารย์มาสิกองเสียเดี๋ยวกูมีเงินเนี่ยตัวบรมมาซาจูดีตัวเช่าเลยซาจูดีตัวเช่าได้ที่ไม่เอาเนี่ยตาโก้เจ้าอาณาติลูยาบีตาโก้อีช่องกว่าบ้าช่องกว่าสุมาตัวบรม เดี๋ยวกูมีเงินเนี่ยซาจูดีตัวเช่าเลยอ่ะซาจูดีตัวเช่าเลยขาดรอบบาริพิลาเลยดีละกูปีดูว่าเปล่าเลยอาจารย์มาสิกองสีเนี่ยปัตตาวีผู้บ่าวนี่เนี่ยลงงานนี่ดีเดียวกูมีเงินลงงานนี่อาลูสูบยาตาตัวเหม็นหรอลูกขาดรอบทับปีละสูบยาตาตัวเหม็นหรอเปล่าทายอ่ะกูเบียนี่ละบัดดูเบียนี่อะไรเดี๋ยวละปีดูรู้ว่าสักก้าสาวเบียนี่ละดีเตียมวยอาจารย์มาสิกองสีปีดูรู้ติดสาวเผาเด อามิวตาเห็นจ้าสิ่งก็มันโลกแค่เดียจ้ามาสิ่งสิ่งอะไรปีดูที่สาวบ่เอ้าที่จ้ามาสิ่งสิ่งปัตตาบรมะผู้บ่าวนี่มันสโลชินที่กูมีเนี่ยปัตตาเต็มยามานายก็มาชินเนี่ยลงเงี้ยอาลงกูปีดูว่ากูลงการพิจารณาถ้าเราพิจารณาเราที่กูมีเนี่ยก็สตูเอสซีวายะดีกาเลยแม่ตากอยาตุสซีวายะดีกาตุสซีวายะดีกาสรอกูอาจารย์ทวันนี่เลยตากอยาตากอยาอาจารย์ทวันนี่เนาะ ตากอยาเนเนลี่อาจารย์ทวันนี่เขาบีละไอ้เราไปปลุกลามเลยปลุกปงสันนิลามเลยสาวเจ้าจี้อ่ะเจ้ากูมีเนี่ยคุณล้านนี่อาจารย์มาสิกองสิวดูทับบิทเท่ากันมีสโลชินอาจารย์มาสิกองสิวเนี่ยปัตตาเดลลงเงี้ยสิมาเกนี่อาลงก็ลงพี่เนี่ยมาปีดูปีดาริ่งผมเชื่อสิบแปดเชื่อสิบแปดวันสิลาสโลชินเชื่อสิบแปดวันสิเนี่ยมาในเงี้ยมาเพลงเงี้ยมาสู่เพลงโปรเจกต์มาสู่ ปีดูลูรูทบ่มาดูโลชินปีดูลูรูอากงพิเศษไปงวยสิปีดูสนาดีอดีกะปีดูลูรูโอชมุดีอดีกะปีดูลูรูอุสามุดีอดีกะเนาะปีดูสนาดีอดีกะปีดูลูรูอุสามุดีอดีกะเอ้อปีดูทบ่มาดูเลยกิจสารีมาทำยังปีดูลูรูอากงพิเศษไปงวยสิทบ่มาดูเลยเนี่ยมาในกามาสุยากุทำเป็นจุฬาปีดูลูรู อาสุยาเนี่ยทำไมเสียปีดูลูดูอาสุยาเนี่ยมีเงินเนี่ยพากันปีดูลูดูอะไรลงสารลงยาวไปเลยอาสุยาเนี่ยทำไมเสียปีดูลูดูเนี่ยมาในกามาเนี่ยเป้าหมายสัวในไงยี่ ซีวายเนี่ยเป็นตัวเดียวมาที่เซ็ตจ้าสีเรสกลุ่นนี่ยังอีกเยอะเลยตัวนี้ยังอีกเยอะทำไมเมื่อมาในกรรมการที่ political motivation ของเราว่าช่วยนี่ได้งั้นข้ามาจ้ารออารมณ์ยังไม่เอา political motivation ยังอยากจะเปลี่ยนเปลี่ยนไปก็เลยสิเปลี่ยนไปได้พับเปลี่ยนเปลี่ยนอะไรตัวนี้กูไหนงั้นกูเซ็งเงินสารุเปลี่ยนอะไรกูพี่กูเซ็งเงินสารุเปลี่ยนอะไรเมื่อมาในกรรมการจ้ารออารมณ์ยังเปลี่ยนอะไรกูกลุ่นกูพี่นี่ได้ ทำไมกูดีใจมาจ้ารอปีดูลูดูกันอ่ะลูกพี่นี่เดียจารีเดียกับกูไปถ้าพี่พี่จะพี่เนี่ยเผาทับปีรอมากูปีดูลูดูพี่เลยสักการีอ่ะปูบีมีมาในกระบะตามโมชิลาเอ้ตัวนับปีรอมาเนี่ยมาในกระบะปูปีรอมาปีดูลูดูเย่เช่นยังกูปีดูลูดูกันโจเตลีซามูรีปูปีรอมาเล่าล่ะเนาะเล่าล่ะ อะไรมั้ยเราเล่าอะไรกันจ้ารอกูปีดูลูดูกันปีดูต่างหูไปหน้าท้อง
จำไม่สิ่งสิ่งเต่าน้ำเท่าเนาะตัวเอเอเนี่ยพี่น่ะเนาะตัวเอเอเนี่ยสมาร์ทเนาะกูยังกูมีมาพังงานที่เด็ดดูสิถ้าไปแม่แต่ในงานลงพังงานที่ดีเราไม่หกแต่ในงานลงอ่ะจำไม่สิ่งสิ่งสั่งจริงเนี่ยแต่ในงานลงอ่ะอาจารย์มาสิ่งสิ่งสั่งจริงเนี่ยเออแต่ในงานลงแต่ในด้านนี้เนี่ยอาจารย์มาสิ่งสิ่งสั่งจริงเนี่ยดิเออไปดูดิตีสมุนยาละเดลปัตุรีตีสมุนยาละเดลอาจารย์มาสิ่งสิ่งพวกนี้ตีสมุนยาละเออเอานายาบีกว่าสูบลมายีตัวชูยาละที่นี่อาจารย์มาสิ่งสิ่งพวกนี้ไปเลยเออเอานายาบีกว่าไม่เอาเลยเอานายาบีกว่าสูบลมายีตัวชูละไปเลยพี่กงเลยแค่เปลี่ยวจีวะไปเลยพี่กงเลยไม่เอาเลยเอานายาบีกว่าสูบลมายีตัวชูเลยกงเลยไปพี่กงเลยเนี่ยป้าป้าเปลี่ยวทุ่มมาแต่ดีกว่านี้พี่มาตัวบุล่ะอืมไม่เอาเลยอาณาญาบีกว่าสูบละมาโอชูยมุนีสองยาวสองยาวลูกเคยได้กองนี่พายุพี่กงตีกงนั่นนี่ตีกงนี่ลิตัวเอเนี่ยเปลี่ยนกายนะเนาะไม่เอาเลยอาณาญาบีกว่าสูบละมาไปเลยไม่เอาเลยอาณาญาบีกว่าสูบละมาสี่ด้านตัวจ้าละไปที่พี่กงเลยกูรู้นักกูนะยาบุ้มแม่รู้อาณาญาละมาไม่ได้แม่รู้อาณาญาเนี่ยขาดคุ้มมาไม่ใช่ดีแม่รู้อาณาญาเอาหนูเลยแม่รู้เลิกจังลงยาหนูเลยที่อยากไว้ปีดูว่าตัวเบาได้ทุกปีดูรู้สิมาชินีเดออาณาทุกปีดูรู้ไปไปนายเงินเอากูปีดูรู้ก็ไม่เอาชั่วลุยาเลยปีดูมีไอ้นายเงินแต่นายเงินมาไอ้ดิสุยาตะคุกับปีดูเชี่ยสุมาเชี่ยลุยาเนาะปีดูตีส่วนใหญ่ไอ้สุยาตีไปตัวแล้วพ่อว่าปีดูรู้สิมาปีว่าแล้วปีดูรู้เรื่องนู้ดว่าสกัดตะคงอ่ะแต่สิปีดูรู้เรื่องนู้ดว่าสกัดตะคงอ่ะผมนึกว่าสิกูฟีบกูสิเปียนามาเลยเนี่ยมาในเงี้ยมีจิตามุปีดูรู้น่าเลยเนี่ยมาในเงี้ยลุมุยตามุปีดูรู้น่าเลยเนี่ยมาในเงี้ยเนี่ยปัตตะตามุเนี่ยมาแต่เนี่ยปีดูรู้ด้วยก็ลงอ่ะน่าเลยต่อผมปีดูมีอะไรปีดูรู้ด้วยอัตตัมบุรีอยู่เลยปีดูรู้ด้วยน่าเลยเราคู่ที่อาจารย์มาสิกองสี่ดีที่บาลีพิกมีเลยบาลีพิกมีเลยจ่าสองกงมีจ่าสองกงมีปรูจ่าสองกงเลยสระจันรุ่นที่นี่ทะเลเนี่ยดูเชียวเนาะอาจารย์มาสิกองสี่เสด็จกาขี่แต่กาลีกูอยู่เจ้าชิชิปิกเข็งเลยประจาวปีดูโตอุ้งตีสองบีเอ็มยาแต่ที่ใหญ่ทายาวาเรลูปูโลพีดีเอฟมาไม่ตะบังดูการเชนเลยประจาวเก็บไว้อาจารย์มาสิ่งของเสียดีบรูลดเลยบรูปองจันทร์จุลนนท์เลยสระกูอารมณ์ก็มาตั้งชีเลยเนาะพี่ดูข่าวไว้มาไม่จะปองสุปูลมือในก็สู้ปองจีนยาจะทบเปลี่ยนทางรับไปอาจารย์มาสิ่งของเสียดีไปตั้งดีตาจีมาบรูปิมุมิวจุลนนท์บรูพบเจอเลยสระอากงลงว่ามาตั้งเจน่าเลยอันนี้มาตั้งนี่ก็กบ้าสิ่งของมาเช่นจะมาตั้งนี่เจดีฮับพีดีเอฟดีสตรีมมาทุ่งเลยแต่อะไรก็ขยันรู้อาจารย์มาสิ่งของเสียดีมาที่ไม่มีปีจ่ายเนาะเอริยาลีอารมณ์รีคอร์ดดีไหมขมารู้แต่ยังไงอันนี้เนี่ยขมารู้ไกลหนอมชิมาเป็นมาเลยตอนปูตัวทวิสิจาวอาจารย์มาสิกองสีตอนไหนสนับยามุทวิดีเอาไม่ตุลุอาจารย์มาสิกองสีตอนไหนยี่ยังทวิสิจาวกันเลยเอาไม่มาเลยยังที่ด้านตรงนี้มีมาสุลุชินเลยด้านจันทร์รู้เจ้าหนี้ปีดูสุบยาเจ้าหนี้เปลี่ยนเลยเรามาพูดเลยแต่นิทารีเส้นติพี่นิวาบีอาจารย์มาสิกองสีสิทธ์ตอนไหนยังทวิสิจาวนี้เอาไม่ตุลุရှင်မပင်မလည်းအကျမဆစ်အနာရှင်တော်လိုင်းတပိတ်ဒီအောင်မြင်ပါလေအကျမဆစ်တက်ကိုထောက်ခံနေတဲ့တရုတ်နိုင်ငံကိုကန့်ကွက်ရှုတ်ချတယ်ဆိုတဲ့ကြောင့်လက်ဘရောင်းတောင်ဒေတာလူလူကတပိတ်ဆန်ဆန္ဒပြခဲ့ပါလေချင်းတွင်အနောက်ဘက်ကမှအကျမဆစ်အနာရှင်ကြာဆုံးရင်တပိတ်ဒီအောင်မြင်ခဲ့တယ်လို့ CDN ပြုလုပ်ခြင်းကခွေးဘဝကနေပြီးတော့မှလူစစ်စစ်ပြန်ဖြစ်လာတယ်ဆိုပြီးတော့မှတတ်သားအောင်ကျော်မင်းကလည်းပြောဆိုလာပါလေပြည်သူကိုပြန်ကာကွယ်ဖို့အတွက်လက်နက်ကင်မယ်အကျမဆစ်အနာရှင်ကိုပြန်တိုက်ခိုက်မယ်ဆိုတဲ့ကျောချက်ဒီကူလေသူတို့ရဲ့တက်သားလေးကိုယ်တိုင်ကအခုပြောင်းလဲအမြင်နေပြောင်းလဲလာတာပေါ့နော်အမြင်နေပြောင်းလဲလာပြီးတော့မှအခုဆိုရင်ပြောပြလာပါပြီရင်းမပင်တီကုံကျွော်ကိုအချမ်းမစစ်ကောင်စီစစ်တပ်ဘက်ကမြှို့ရတာဖြစ်စီတိုင်းလှုပ်တယ်လို့ပြည်သူပိုင်နေအင်တရာကြောင့်မီးလောင်ပြကြပြီးရွှေဘူကြားတောင်ရောက်ကိုလည်းအချမ်းမစစ်ကောင်စီစစ်တပ်ကမြှို့ရတယ်လို့သိရပါတယ်
ညီမနိုင်ငံရဲတခေါ်တဘာဝတံငွေစီမံကိန်းမှာမလေးရှားအစိုးရပိုင်ကုမ္ပဏီရှုပ်သိမ်းထွက်ခွာသွားပြီလို့သိရပါတယ်။ညီမနိုင်ငံမှာရှိနေတဲ့ရဲတခေါ်တဘာဝတံငွေစီမံကိန်းမှာမလေးရှားအစိုးရပိုင်ကုမ္ပဏီကရှုပ်သိမ်းထွက်ခွာသွားပြီကြောင်းရှင်နေကုမ္ပဏီတရားဝင်ကထရင်ထုတ်ပြန်လိုက်ပါပြီခင်ဗျာ။စကိုင်းရောက်ပင်ဝင်တရားပေါ်မှာအကြမ်းဆက်တက်ကမဆူဆူအေးကိုပြတ်တက်လိုက်တယ်လို့သိရပါတ
နဲ့မဆူဆူအေးကိုပြတ်တက်ခဲ့ရဆိုတဲ့ကြောင့်ငယ်မြေကန်တရင်အချင်းမြစ်တွေစကိုင်းတိုင်းတရင်ပြန်ကြားရေးအဖွဲ့ထံကနေသိရပါပါတယ်ခင်ဗျာမန္တလေးမှာရှိနေတဲ့တန်ခါတမကတပိတ်စစ်တောင်ဆရာတော်များဦးဆောင်ပြီးဖက်စစ်စစ်တပ်တော်လိုင်းညာတပိတ်ပြုလုပ်ခဲ့ပါတယ်အကြမ်းတ်စစ်တပ်ကိုထောက်ခံနေတဲ့အယုံနိုင်ငံကိုကန့်ကွက်ရှုတ်ချတယ်ဆိုတဲ့ကြောင့်လက်ဘရာဒေါန်ဒေတာပြည်သူလူထုကတပိတ်ဆန္ဒပြခဲ့ကြပါတယ်ရင်မပင်စုံထောင်းကြရမှာစစ်အာဏာရှင်ဖြုတ်ကြရေးချီတက်ဆန္ဒပြမှုတပိတ်တွေဆက်လက်ပြီးအောင်မြင်ခဲ့ပါတယ်။ညိုင်မှာပေါ့နော်ဒီအကြမ်းမဲ့စစ်ကောင်စီစစ်တပ်စခန်းကိုပြည်သူ့ကာကွယ်တပ်ဖွဲ့တွေကပူးပေါင်းတိုက်ခတ်ပြီးအကြမ်းမဲ့စစ်ကောင်စီ50ကျော်တိုက်ဆုံပြီးတော့မှပြည်သူ့ကာကွယ်တပ်ဖွဲ့နှစ်ဦးချဆုံးနေလို့လည်းသိရပါတယ်။ညိုင်မှာအကြမ်းမဲ့စစ်ကောင်စီတပ်စခန်းကိုပြည်သူ့ကာကွယ်အဖွဲ့တွေကပူးပေါင်းတိုက်ခတ်လိုက်ပါတယ်။အကြမ်းမဲ့စစ်ကောင်စီဝင်50ကျော်တိုက်ဆုံပါတယ်ပြည်သူ့ကာကွယ်တပ်ဖွဲ့ဝင်နှစ်ဦးချဆုံပါတယ်ခင်ဗျာ။ဒါကမြိုင်မှာဖြစ်ပါတယ်။မြိုင်မှာအကြမ်းတ်စစ်ကောင်စီတပ်စခန်းကိုပြည်သူ့ခက်ခွဲတပ်ဖွဲ့တွေကပူးပေါင်းတိုက်ခတ်တယ်။အကြမ်းတ်စစ်ကောင်စီအဖွဲ့ဝင်50ကျော်တည်ဆုံပြီးတော့ပြည်သူ့ခက်ခွဲတပ်ဖွဲ့ဝင်2ဦးကကြဆုံပါတယ်။ကံကောဒေတာပါဒီကပါစာ23အနီးကင်းစခန်းမှာဒီအကြမ်းတ်စစ်ကောင်စီနဲ့ပတ်သက်တဲ့စစ်သားတွေကရီချိုးနေတဲ့အချိန်အတွင်းမှာပဲမိုင်းဆွဲခံရတယ်လို့ဗိုလ်ကြီးနေဝင်ရောက်အပါဝင်6ဦးတည်ဆုံပါတယ်။6ဦးတည်ဆုံသွားရင်တော့အဲ့ဒီအဖြစ်အပျက်ရလေ။နော်ကံကောကပ္ပစာ23အနီးကင်းစခန်းမှာဖြစ်ပါလေမင်းအောင်လိုင်းအာဏာရပြီကွာမင်းအောင်လိုင်းအာဏာရပြီကွာဆိုရေသွားချိုးကြတာဗိုလ်ကြီးနေဝင်ရောက်အပါဝင်6ဦးတည်ဆုံတော့ပါတယ်မင်းအောင်လိုင်းအာဏာရပြီကွာဆိုပြီးစိတ်လူကိုလွတ်သွားပြီးရေချိုးကြတာအမင်းအောင်လိုင်းအာဏာမရလို့ဒီကောင်ကြီးအသက်ခံနေရတော့ပေါ့မင်းအောင်လိုင်းအာဏာရတယ်ဆိုလို့ချင်းဒီစစ်သားတွေတေးစရာအကြောင်းဘာမှမရှိဘူးမင်းအောင်လိုင်းအာဏာမရလို့ဒီအကြောင်းဒီစစ်သားတွေတစ်ယောက်ကို50သေးလိုက်30သေးလိုက်6ယောက်သေးလိုက်9ယောက်သေးလိုက်အဲ့ဒါမင်းအောင်လိုင်းအာဏာမရကြအောင်တတ်သိပြနေတယ်မင်းအောင်လိုင်းအာဏာရဒီစစ်သားတွေတေးစရာအကြောင်းရှိလားမရှိဘူးမင်းအောင်လိုင်းအာဏာမရလို့ဒီစစ်သားတွေကအခုတေးရတယ်ငါတို့အဘမင်းအောင်လိုင်းအာဏာရပြီကွာဆိုပြီးရေးသွားချိုးတယ်တခါနဲ့ဘာဖြစ်လဲနော်ငဲပါပါပြတ်ထွက်ပြီးတော့မှတခါနဲ့တက်မလွန်ဘဝကိုရောက်သွားတယ်နော်အဲ့တော့မင်းအောင်လိုင်းအာဏာရလားမရဘူးလားမင်းတို့အကြမ်းတ်စစ်ကောင်စီအတောင်ဝင်းနေဆုံးဖြတ်ဟုတ်ပြီလားမင်းအောင်လိုင်းအာဏာရတာလားပြည်သူအာဏာရတာလားဆိုတာစဉ်းစားပါလာလို့မှာဖက်စစ်တော်လိုင်းချီတဲ့ဆန္ဒပြဝင်တွေတွေအောင်မြင်နေရန်ကုန်အရှိပိုင်းတက္ကသိုလ်ကျောင်းသား3ဦးနဲ့အသက်12နှစ်အရွယ်ကလေးငယ်တူကိုအကြမ်းတ်စစ်ကောင်စီစစ်တပ်ကအကြောင်းမဲ့ဖမ်းဆီးပြီးဒဝင်မှာလည်းပြည်သူတူအကြောင်းမဲ့ဖမ်းဆီးခံရတယ်လို့သိရပါတယ်ခင်ဗျာရန်ကုန်မန္တလေးမကူတော့မှာပြည်စော်ဒီတရင်ပြည်တပ်မတ်ခံရတဲ့သူ3ဦးတည်ဆုံးပါတယ်viewer အရာအရေးပါတဲ့အကြမ်းတ်စစ်ကောင်စီရဲ့ကြောက်ညက်ရှိတန်းစကန်တိုင်းတိုင်းပွဲမှာ KNU တက်မှငါ viewer မှုစောတုကျော်ချဆုံးခဲ့တယ်လို့သိရပါတယ်ခင်ဗျာမြို့မှုမျိုးနယ်မှာကန်တော်ချေးရွာကိုအကြမ်းတ်စစ်ကောင်စီစစ်တပ်ကရွာလုံးချုပ်မိရှုဖျက်ဆီးတယ်လို့လည်းသိရပါတယ်စစ်သားရဲ့ရင်းများနဲ့ပြူစောတိမြတ်တပ်ဆွဲထားတဲ့ရေစကြပန်းကန်းငယ်ရေစကန်ကိုဒေသကာကွယ်တပ်ဖွဲ့ဝင်တွေကဝင်တိုက်တယ်လို့အကြမ်းတ်စစ်ကောင်စီဘက်မှ14ဦးတေဆုံးပြီးတော့မှသုံးတန်ရရတယ်လို့သိရပါတယ်။မလေးတန်ခါတမကတပိတ်စစ်ကြောင်ဆရာတော်များဆေးအနာရှင်စံကျင်လှူရှောက်မှုမှာအောင်မြင်ခဲ့တယ်လို့ရှေဘုံမျိုးနဲ့မခောက်ရွာအနီးတောက်ဘက်မှာအကြမ်းတ်စစ်ကောင်စီစစ်တပ်ဘက်က6ဦးကတေဆုံးပြီး PDF ဘက်ကနေ2ဦးကကြာဆုံးတယ်လို့သိရပါတယ်။ဒီပင်းရင်မဲ့တဲ့ရွာမှာအကြမ်းတ်စစ်ကောင်စီစစ်တပ်ကစစ်ဆောင်ပြည်သူ4ဦးပြစ်ခတ်ရာ2ဦးပွဲချင်းပြီးတေဆုံးတယ်လို့အဲ့ဒီကျေးရွာဒီမှာလက်တီးရွာကိုစစ်တပ်ကမိရှုနေတယ်လို့လည်းသိရပါတယ်ခင်ဗျာ။အကြမ်းတ်စစ်ကောင်စီတပ်ဖွဲ့ဝင်များစီလာတဲ့တင်ပေါ်ပြစ်ခတ်တိုက်ခတ်ခံရတဲ့မှတ်တမ်းနော်ရှီဂူ PDF ကနေတော့မှတရားဝင်ထုတ်ပြန်လိုက်ပါတယ်အကြမ်းတ်စစ်ကောင်စီတွေဒီအများကြီးအထိလာတာနာလာတာကိုတွေ့ရတယ်လို့စစ်သားနဲ့ရဲများနဲ့ပြည်စော်တိမြတ်တက်ဆွထားတဲ့ရေစကြိုရဲ့ဗကန်းငယ်ရေစကန်ကိုဒေသကောက်ွယ်အဖွဲ့ဝင်တွေကဝင်တိုက်ပါတယ်စစ်ကောင်စီတွေဘက်က14ဦးတေဆုံးပြီးတော့မှ3ဦးဒဏ်ရာသွားတယ်လို့သိရပါတယ်ခင်ဗျာမြင်းမှုမှာ PDF စကန်လာတိုက်တဲ့ဒီစစ်ကြောင်းအထွတ်စစ်ကူလာတဲ့တပ်တွေအချိန်ချိန်မိုက်ဆွဲခံရပြီးတော့မှအကြမ်းတ်စစ်ကောင်စီဘက်က9ဦးတေဆုံးပါတယ်ခင်ဗျာဆေးရနာရှင်ဖြုတ်ချရေးလောင်းလုံးမျိုးနဲ့လူငယ်များမိတို့ကိုရှို့ပြီးတော့မှဆန္ဒပြပါတယ်
ဖာကန်ဆန္ဒပြပြည်သူလူထုကလည်း KIA ရဲ့ PDF နဲ့အန်ယူဂျီကိုထောက်ခံကြောင်းဆေယနာရှင်ကြားဆုံးရေးဆန္ဒပြခဲ့ပါတယ်ဆေယနာရှင်ဖြုတ်ကြိုက်415ရက်မြောက်ရမပင်ဆန်လင်ကြီးရွာပေါင်းသူတပိစီတောင်ကြီးတဲ့ဆန္ဒပြမှုတပိတွေအောင်မြင်ခဲ့ပါတယ်မြောက်ရီမြို့ပေါ်မှာကျွန်တော်အမှတ်၄ရောက်ကွက်မှာနီးမှာပေါ့နော်အကြမ်းစစ်ကောင်စီစစ်တပ်နဲ့ KNL စစ်တပ်နဲ့စစ်ကြောင်းပူးပေါင်းတပ်ဖွဲ့ကြတိုက်ပွဲတွေဖြစ်ပွားခဲ့ပါတယ်ခင်ဗျာရောင်းလို့မှလည်းဒီဖက်စစ်စစ်အာဏာရှင်စန့်ကြီးရဲ့တပိတ်စစ်ကြောင်းကြီးတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်ခဲ့သလိုကျွန်တော်တို့ဒီအကြမ်းစစ်ကောင်စီမင်းအောင်လည်းတခဏတနာပေါ့နော်တွေ့ဆုံခဲ့တဲ့တာတာစတန်သမရဆိုတဲ့သူကလွတ်လပ်တော်နိုင်ငံကောင်းဆောင်အစ်စ်မဟုတ်ပဲနဲ့ရုရှားလက်အောက်ခံလူဦးရေ၄တန်းနီးပါးရှိကိုယ်ပိုင်အုပ်ချုပ်ခွင့်ရဖက်ဒရယ်ဒေသခေါင်းဆောင်သာဖြစ်တယ်လို့သိရပါတယ်။ပြောချင်တာကလည်းဆိုလို့ရှိရင်အကြမ်းစစ်ကောင်စီမင်းအောင်လှိုင်တခန့်တနာတွေးဆောင်နေတဲ့သူကဒီရုရှားဘက်ကနေပြီးတော့မှစီစဉ်ပေးမှုတွေနဲ့ပဲဖြစ်လာတာဖြစ်ပါတယ်။နောက်ဒီတာတာစတန်သမရဆိုတာကဒါရုရှားရဲ့လက်အောက်ခံဖြစ်တယ်လို့လူဦးရေက၄တန်းနီးပါးရှိကိုယ်ပိုင်အုပ်ချုပ်ခွင့်ရဖက်ဒရယ်ဒေသခေါင်းဆောင်သာဖြစ်တယ်။ပြောချင်တာဒါဒီအလုံးကဒီရုရှားကနေပြီးတော့မှစီစဉ်ပေးပြီးတော့မှချင်းအနေနဲ့ထဲတဲ့ထဲကွက်တွေပါအကြမ်းစစ်ကောင်စီရဲ့ဘောကသူဒီအပွင့်လေဆုံးပြောပြမယ်နော်အကြမ်းစစ်ကောင်စီကတရုတ်ကွန်မြူနီလက်အောက်ကျရောက်နေတယ်ရုရှားကွန်မြူနီအောက်ကိုကျရောက်နေတယ်အကြမ်းစစ်ကောင်စီတွေကသူတို့ဘောကသူတို့မပိုင်ဘူးတရုတ်ကွန်မြူနီကဒီလိုထိုင်ဆိုဒီလိုထိုင်ရတယ်ဒီလိုထားဆိုရင်ဒီလိုထားရတယ်ရုရှားထိုင်ဆိုထိုင်ထားဆိုထားရတယ်အကြမ်းစစ်ကောင်စီကတရုတ်ကွန်မြူနီနဲ့ရုရှားတို့ရဲ့ရုပ်သိမ်းရုပ်ဖြစ်ပါတယ်နော်ရမပင်မှာအကြမ်းစစ်ကောင်စီတော်လှန်ရေးရွှေကြီးတပိတ်စစ်ကြောင်ကြီးတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်ခဲ့ပါလေ။ကျိုင်းစိတ်ကြီးမျိုးနဲ့မှာကလေးကြီးရမှာတိုက်ပွဲတွေဖြစ်သလိုအကြမ်းစစ်ကောင်စီတပ်ကရွာသား20ဦးခန့်ကိုဖမ်းဆီးထားတယ်လို့သိရပါလေ။ YDF ကဖမ်းဆီးရမိလိုက်တဲ့စစ်သုံးဘက်ကိုပြန်မလို့လို့ရှိရင်ပြည်သူကိုတပ်ဖြတ်ပြီးတော့မှကျွရတွေကိုမိရှုမယ်ဆိုပြီးတော့မှအကြမ်းစစ်ကောင်စီစစ်တပ်ကချင်းချောက်ဖိအားပေးတာတွေလုပ်နေလို့သိရပါလေ။မြင်းမှုမျိုးနဲ့မှာ PDF စခန်းများဆင်းနေခံရတဲ့အချိန်တုန်းကပဲစစ်ကူတွားရောက်ပြီးတော့တိုက်ခတ်တဲ့အိုက်ခန့်ရင်းနဲ့ပေါ့နော်မြင်းချက်စီတို့အဖွဲ့ဒူးကောင်းဆောင်စီဒီအန်ရက်တက်တာကိုဟိန်းတက်ကြဆုံးခဲ့တယ်လို့သိရပါတယ်ခင်ဗျာအန်ယူဂျီကိုထောက်ခံကြိုဆိုရင်းနဲ့စစ်အာဏာရှင်ချင်းမူရှေ့ဘုံမှာဆန္ဒပြမှုတပိတ်တွေအောင်မြင်ပါတယ်ခင်ဗျာစစ်အာဏာရှင်ဖြုတ်ချိုက်415ရက်မြောက်ရမပင်စာလင်ကြီးရွာပေါင်းစုံတပိတ်စစ်ကြောင်ကြီးတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်ပါတယ်ကလေးမျိုးတိုက်ပွဲမှာအကြမ်းစစ်ကောင်စီအလောင်း9လောင်းနဲ့လက်နက်တွေကိုတင်ဆက်ရမိတယ်လို့သိရပါတယ်ခင်ဗျာအကြမ်းစစ်အာဏာရှင်စစ်ယွန်းစီယာဆရာကောင်းတဲ့ဒီအကြမ်းစစ်အာဏာရှင်စစ်တပ်ဟာဆရာဇဝမှုနဲ့လူမျိုးတို့တပ်ဖြတ်တဲ့ရာဇဝတ်ခေါင်းဆောင်စစ်တပ်အဖြစ်ကိုသူတို့ရောက်ရှိနေတာဖြစ်ပါလေခင်ဗျာရန်ကုန်နဲ့မန္တလေးမြို့ကြီးတွေမှာလက်စစ်မီရရှိခြင်းတနအိပင်မပြည့်တော့ပါဘူးအများစုအချိန်တာမီးပြတ်နေပါတယ်နေပြည်တော်မှာတော့မီးတွေအချိန်မှလာနေတယ်လို့တော့သိရပါတယ်ခင်ဗျာမြင့်မှု PDF စကမ်းများကိုနည်းနည်းနှစ်နာရီချိန်ခန့်ကအကြမ်းစစ်ကောင်စီစစ်တပ်ဘက်ကနေဝင်ရောက်ပြီးတော့မှစီးနေနိုင်လို့သူတို့တိုက်ပွဲတွေပြင်းထန်ခဲ့ပါတယ်အကြမ်းစစ်ကောင်စီစစ်တပ်ကကန်တော်ရွာကိုမီးတင့်ရှူတာတွေလည်းပြုလုပ်ခဲ့တယ်လို့သိရပါတယ်အကြမ်းစစ်ကောင်စီစစ်တပ်ကစာလင်ကြီးမှာစစ်အာဏာအကြမ်းစစ်ကောင်စီစစ်တပ်ကိုနော်စာလင်ကြီးမှာစစ်အာဏာရှင်ဖြုတ်ကြရေးတွေးမအေးရင်လှုပ်ဆော်ဆန္ဒပြမှုတွေပြည်တည်အောင်မြင်ခဲ့ပါတယ်လောင်းလုံမျိုးနဲ့မှာပန်တလဲကျွေးရမှာပြည်သူနဲ့ဥကိုအကြမ်းစစ်ကောင်စီစစ်တပ်နဲ့ပြည်စော်ထီတွေကပစ်တက်တယ်လို့သိရပါတယ်တနင်္လာရီတိုင်းလောင်းလို့မြို့နယ်ပန်တလဲကျွရမှာ EP လ28ရက်ည9နာရီခွဲအချိန်မှာတရားဝင်ဂျမစစ်ကောင်စီစစ်တပ်နဲ့ပြူစောတီအင်အား20ခန့်ဝင်ရောက်ပြီးတော့မှရွာသားနှစ်ဦးကိုအကြောင်းမဲ့ပြစ်ဒတ်သွားတယ်လို့ဒေသခံပြည်သူလူထုကပြောပြပါရယ်ခင်ဗျာအဂျမစစ်ကောင်စီစစ်တပ်စစ်တပ်ကိုတော်လှန်ရေးညာတပိတ်စစ်ကြောင်းကြီးတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်ပါတယ်မြန်မာနိုင်ငံမှာဂျမစစ်ကောင်စီစစ်သားတွေဒီအယောက်66ပြောက်မှ90ဝန်းကျင်ကြာတိတ်ဆုံးလာတာကိုတွေ့ရပါတယ်အဲ့တော့အကြမ်းစစ်ကောင်စီစစ်တပ်တွေဒီကြဆုံးမှုတွေကြဆုံးမှုတွေပုံမှန်ရှိပါတယ်အဲ့တော့သူတို့တွေဘက်ကအဲ့လိုကြဆုံးတဲ့အရာတွေအလုံးကအကြမ်းစစ်ကောင်စီရဲ့လွယ်မှာသောအာဏာသိမ်းမှုကြောင့်ဖြစ်ပါတယ်စစ်တပ်ကစစ်တပ်လို့နေမယ်ဆိုလို့ရှိရင်မြန်မာနိုင်ငံမှာသူတို့စစ်သားတွေတရားတည်စရာပါအကြောင်းမှမရှိပါဘူးနော်စစ်တပ်ကစစ်တပ်လို့မနေဘူးစစ်သားတွေကစစ်သားတွေနေရာကိုမနေဘူးအော်နေရာတကာနေရာတွေကိုသူတို့ကဝင်ပါတယ်အတွက်ကြောင့်သူတို့ရဲ့ဘဝတွေကပျက်စီးလာတာဖြစ်တယ်ပြည်သူကလည်းလက်နက်ကင်လာပြီဖြစ်တယ်အဲ့တော့မြန်မာနိုင်ငံမှာလက်နက်ကင်လာတဲ့အဖွဲ့အစည်းကပြည်သူလူထုဖြစ်သွားပြီရှေ့ရှောက်မှာလည်းပြည်သူလူထုကလက်နက်အများကြီးဝယ်တော့မှာဖြစ်ပါတယ်ဘာကြောင့်လဲဆိုတော့စီးပွားရေးလည်းလုပ်မယ်နိုင်ငံရေးလည်းလုပ်မယ်လက်နက်လည်းဝယ်မယ်ဒါပြည်သူလူထုရဲ့တာဝန်ဖြစ်သွားတယ်ဟုတ်တယ်လေ
เมนูไต่ละไต่เลยตีละตีได้กองหนึ่งทุกเครื่องสุดละคุณเมนูอาจารย์มาสิกองสีอยู่เปลี่ยนเลยคุณเมนูอาจารย์มาสิกองสีเพื่อที่ก้าอาณาญาละอาณาญาเนี่ยสรุปเช่นเมนูยี่ชุนี่เดือดสตาร์ดีตีเสียเจ้าไม่ชิวเอาไปละเมนูเสตายนี่เนี่ยเมนูเสตาร์ดีอายุงาเสตีเสียเจ้าไม่ชิวไม่เอาไหนอาณาไม่ยาลูกตีนี่ละกว่าเช่นเช่นไม่เปลี่ยนไหมไม่เอาไหนอาณาไม่ยาบุไม่เอาไหนเย็นละที่มาอาณาชิโกไม่ชิวเช่นละปีดูดูกับปีละส่วนเลยไม่เปลี่ยนเอาไปละอะไรไม่เอาไหนงารู้อภาอาณาญาบีกว่างารู้อภาอาณาญาบีกว่าสูยีตัวชูละขาเลยบาปเลยเนี่ยบาปแบบทั่วไปเลยมันขาเลยตีว่าอืมไม่เอาเลยอาณาญาติกว่าสุรมาพิศวงที่เดียวโชยยมุริกิติวิมาตอเกย์จานเลยบาปเลยอัตคันสังเกตสิเดอัตคันเขาบีละเราอาณาญาติละไม่เอาเลยอาณาญาติละมิโนไม่เอาเลยอาณาญาติพิศวงเช่นมิโนพิศวงที่เดียวญาติมุริก็เสด็จอยู่เป็นตีบ้ามเลยกว่าไม่เอาเลยอาณาญาติตีละเขาปีละเขาปีละไอ้รออ่ะลูตีได้ตัวดีมีดาวตัวดีขมยาลูกไม่เจนเนี่ยแต่ละไม่เอาไหนตัวกูปีสบีตีวาระแต่ละแต่มีเนี่ยลุงยูตัวละมันเป็นเนาะปีดูรู้ว่าเราเชื่อมาเมนูอ่ะได้เป็นเมส่วนเนี่ยแต่เมนูอาจจะมาสกาวสีเนี่ยผู้เอาเนี่ยตัวจังปีดูรู้ว่าเมนูเชื่อมาแต่ละแกกูตีตัวเนี่ยทีนี้ตีตัวเนี่ยปีโซทีดีมีดาวสุวรรณเมนูเนี่ยเมนูเยอเพล่ะเมนูเยอโกล่ะเมนูเยมังนมาล่ะอะกูอาจารย์มาสิกองสีกูกากวยเนี่ยตีตัวได้กองนี่ตาล่ะตาล่ะนูกูกูเชนเนาะหอบิล่ะอานายะล่ะเมนูกูกวยนี่แหละไม่เอาไหนอานายะตะล่ะเมนูอะยังทิพท้านี่แหละอานายะตะล่ะหึอานายะล่ะเบนายะล่ะแหละอานายะเนี่ยဆိုလို့ရှင်เมนูစစ်သားအယောက်50တေးစရာအကြောင်းမရှိဘူးไม่เอาไหนอานายะเนี่ยဆိုလို့ရှင်မင်းတို့ရေချိုးနေတန်လန်းနဲ့เนาะငယ်ပါကြီးပြက်ထွက်သွားစရာအကြောင်းမရှိဘူးမင်းအောင်လဲအာနာမြတ်လို့မင်းတို့သိတာလေမင်းအောင်လဲအာနာမရလို့သိတာလေအကျွန်တော်ခင်ဗျားတို့ပြန်ခံပြောဖို့အတွက်ကိုခင်ဗျားတို့စိတ်မကူးနဲ့ကျွန်တော်တော့ခင်ဗျားတို့ရေးတည်တရင်ကိုအတိအကျမသိဘူးကြားလားမင်းတို့အကြမ်းမစစ်ကောင်းစီအဖွဲလေကျွန်တော်တော့ခင်ဗျားတို့တရင်မင်းတို့လူသိတာတော့မှမင်းတို့ကစိတ်မဝင်စားတာကွာမင်းတို့လူဘယ်နေရာမှာတည်တယ်ဘယ်လိုတည်တယ်ဆိုတော့မင်းတို့စိတ်မဝင်စားဘူးငါပြောမှမင်းတို့တည်တာငါပြောမှပြီးတော့မင်းတို့အကြမ်းမဲ့စိတ်ကောင်းစီအဖွဲ့တွေကလည်းငါ like ကိုမျှော်တယ်နေတဲ့မြန်မာပြောမှမင်းတို့လူဘယ်နေရာမှာတည်တယ်ဘယ်လိုတွေတည်တယ်ဆိုတော့မင်းတို့တည်တာငါတို့ပြောမှမင်းတို့တည်တာငါတို့ပြောမှမင်းတို့လူဘယ်နေရာမှာတည်တယ်ဆိုတော့မင်းတို့တည်တာငါတို့မပြောရင်မင်းတို့မတည်ဘူးအဲ့ဒါကိုမင်းတို့ကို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 အထင်ကြီးစိုးရီနဲ့900အောက်မှာ live comment တွေလာပြီးမှန်နေနဲ့ငါတို့ပြောမှမင်းတို့လူဘယ်နေရာမှာတည်တယ်ဘလို့တည်တယ်ဘလို့ကြဆုံးမယ်ဆိုမင်းတို့တည်ရတာမင်းတို့အကြမ်းမဲ့စစ်ကောင်စီတဲ့လက်တီချီတွေစပေါင်းများစွာတာလို့ပြည်သူလူထုကမြန်မာနိုင်ငံကိုပြန်အုပ်ချုပ်နေတာရှင်းလားကဲမင်းအောင်လိုက်အုပ်ချုပ်လို့ရလားမင်းအောင်လိုက်ဦးဆောင်လို့ရလားရလားလို့မင်းတို့အဘအုပ်ချုပ်လို့ရလားအုတ်ချုပ်လို့ရတဲ့ဟာတကွက်လောက်ပြစမ်းပါအုတ်ချုပ်လို့ရသလားဦးဆောင်လို့ရသလားမင်းအောင်လည်းအုတ်ချုပ်လို့ရရင်ဆိုမင်းတို့စစ်သားတွေတေးစရာအကြောင်းမရှိဘူးလေမင်းတို့စစ်သားတွေကြာဆုံးစရာအကြောင်းမရှိဘူးလေအုတ်ချုပ်လို့မရလို့မင်းတို့စစ်သားတွေတေးတာမင်းအောင်လည်းရှိမှအာဏာမရှိလို့မင်းတို့စစ်သားတွေတေးတာနော်တန်လားတိုင်းပြည်နဲ့လူမျိုးတွေတည်တာမဟုတ်ဘူးနော်လွယ်မာမှုတွေအောက်မှာမင်းတို့တည်သွားတာโอเคအဲ့ဒါပဲအဲ့တော့ရှေ့၆ကတော့အများကြီးပြောင်းလဲမှုတွေမြန်မာနိုင်ငံမှာလာမှာဖြစ်ပါတယ်ရွာတွေတိတ်မယ်ဒီပြည်ပြည်နဲ့အကုန်လုံးလည်းတိမ့်လို့ရနေတဲ့အနေအထားမျိုးတွေလည်းအများကြီးရှိနေပါပြီ။အများကြီးတိမ့်လာမှာပါ။ပြည်ပြည်ချင်းတိမ့်လာမှာပါ။မင်းတို့အကြမ်းစစ်ကောင်စီကဒီနှစ်မကြော်ပါဘူး။ဟုတ်ပြီလား။အခုလည်းအုပ်ချုပ်လို့ရလားဆိုမရဘူး။မင်းတို့အကြမ်းစစ်ကောင်စီလက်ချိုးရည်လို့ရတယ်။နေပြည်တော်လား။
นี่พี่รอลามาเจ้าเนี่ยนี่พี่รอสวัสดิ์ปุ๊บทุกมาเสร็จหมดแล้วนี่พี่รอนี่พี่รอนี่พี่รอตัวเรื่องนั้นดิลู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 เสร็จแล้วเสร็จแล้วลูหลังเนี่ยหลังมาเนี่ยพี่น้ำมาตีสาวไทยนี่พี่รอปุ๊บทุกมาเสร็จหมดแล้วจ้าล่ะเอาไปละเอานี่พี่รอสุดสกุลว่าพี่ดิลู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 เสร็จแล้วลูหลังเนี่ยหลังมาเนี่ยพี่น้ำมาตีสาวไทยนี่พี่รอปุ๊บทุกมาเสร็จหมดแล้วจ้าล่ะเอาไปละเอานี่พี่รอสุดสกุลว่าพี
ကြီးကြီးနဲ့ဘလို့မှတော့မရှင်းနဲ့ရှင်းလို့မရဘူးကဘာကြီးမှပညာတတ်တွေဟာအုံနောက်လေပဲစီစဉ်မှုတွေနဲ့အလုပ်လုပ်ကြတယ်ကြားလားသူတို့ရဲ့အုံနောက်တွေနဲ့အခြေအဆက်လုပ်ပြီးတော့မှအလုပ်လုပ်ကြတယ်မင်းတို့နေပြီးတော့အုံနောက်ဒီလိုလောက်စလုံးအစင်အောင်မရှိတဲ့အဲ့ဒီနေပြီးတော့မှရှင်းနေတဲ့ဟာတွေအဲ့လိုအစင်နဲ့မင်းတို့အထုလို့မရဘူးเนาะကြားလားနိုင်ငံရေးဆိုတာကကဘာအင်အားကြီးနဲ့မှရှင်း
hari akong buang mula mau cuda. Onong mama ya meno, ludasan ne onong mama ya. Minu aja masih kongsi onong gu pautu jila. Jema bila ne, tejal lurane, sebya lurane, tempat lurane. Tujuanane, bahane, ah, ada juga. Mau lain kau kue sejila, ada ini bini. Sobari, mohari, jemati, tu ya kau ne mah ada juga sih. Jala. นายไงสัวก็ว่าบีบีสายเอาหน้าดีซีซินเลยไปมุ่งไปเนี่ยผู้บังมือมาโอชุดอ่ะเอาหน้าบีมาอย่างไหมเนาะจะบีมาอย่างไหมเนาะจ้าล่ะเซนิชวีดีเจรนาลีวุฒิได้ตั้งบีโอชุดเลยไม่รู้ขึ้นมาลูกมาเทนเน่โน่เจสุดที่มาเลยฉันเอาดินีรอดีลาบาบีหัวใจกว่าเลยนานีบาบี นานีบาบีตู้ดีลูมันนาเร่เชิงเราว่าจูบโยกเลยพี่ดูลูนั่นปูบ่าวตั้งยี่ตัวกูปูบ่าวเนาะตั้งยี่จะตั้งยี่บางกูจะดีพี่ดูลูนั่นดูสี่เหลี่ยมเราพี่ดูใบยัดดีพี่ดูทำไม่จุ่ยไหมเห็นจุ่ยไหมไม่ได้พี่ดูทำไม่เห็นจุ่ยเราแล้วมันเข้าเลยจันรู้อาจารย์ไม่ใช่กองสิ่งเนี่ยปูบ่าวมันออกมาแบบทำยังไงแบบตะคุ่นเราไหมอีเล่าเลย ผู้เราปัจจัยเลยตู้ชิงกันอะไรไหมพี่ดูสิกรรมมันทำเท่าไหร่เนาะเราตู้อธิษฐานแกเจสุติมาเลยอ้าวแล้วอังกฤษยาจะมาเนาะน่าเบียร์โอเค